Ladies and gentlemen, we have already done our agenda one. So, according to the agenda two, may I kindly request U Kyo Min Bin, Chief Minister of Yangon Region Government, to open the ceremony by lighting the peace candle. The inter-religious gathering of prayers for peace ceremony is open successfully now. Thank you very much to Mr. Kyo Min Bin, Chief Minister of Yangon Region Government. Ladies and gentlemen, according to the agenda 3, may I respectfully invite Venerable Siaro, Dr. Badanda Atibala, Chairman of Yangon Region Sangha Mahanayaka Committee, Agamaha Satama Jyotika, award winner of excellent performance for the country, Zaya Social Outstanding Award winner, World Peace Conveyor Award winner, to deliver the extended words of loving kindness and blessings in line with the teachings of Lord Buddha. Ladies and
no country ga metta buddha su daw a ba di sia daw ga lo yang wan nai ni na yi dang ga nai ga kwa ukra sia daw doctor padana idiwara phit ba de yin ni pyu lo daw mingla khana di lu da dai ne tadawa dai ngain ja da ya wa byo sia an twae su daw wa yi phit de do su daw wa yi ga su daw pi ni da wu ngain ja yi a twae တကယ်ပြည့်ဝအောင်သုတောင်းပြီးမေတ္တာပို့ပေးမယ်ဆိုရင်မိမိကိုယ်ကိုအရင်ငြိမ်းချမ်းဖို့အရေးကြီးပါလေလူသားတိုင်းဒီသူတော်ဘာတို့ဤအပြစ်တွေကိုသာကြည့်ပြီးပြောနေသမျှတော့ငြိမ်းချမ်းဖို့မရနိုင်ပါအဓိကကတော့ကိုယ့်အပြစ်ကိုရှာပြီးအပြစ်ကင်းပြီဆိုရင်မိမိအတွက်ငြိမ်းချမ်းမှုရပြီးမိမိစိတ်တွေငြိမ်းချမ်းပြီဆိုရင်တော့အများအတွေ့နိုင်ငံသူနိုင်ငံသားအတွေ့ကဘာသူကလာကဘာသားများအတွေ့ငြိမ်းချမ်းရေးရဖို့ဆုတောင်းပေးခြင်းသည်ဧကမောချလူသားတို့တွင်ဓမ္မကသက်ရှိသက်မဲ့အာလုံးငြိမ်းချမ်းပြီတန်တရားကိရှိစွာဖြင့်ပျော်ရွှင်သောဘဝနှင့်ရှင်သာမဖြစ်ပါ၏ဘုန်းတော်မြတ်ဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးသည်သူဟာတကယ်ငြိမ်းချမ်းပြီဆိုလို့ရှိရင်လောကသားတို့အတွေ့ဆွေမျိုးတို့အတွေ့ငြိမ်းချမ်းမှုကိုဥဆောင်လမ်းမြတ်ွယ်ဖြစ်ခဲ့ပါလေအဲဒါကြောင့်မို့ဝိနောမူခဲ့သောဖရာတိုင်းသာမိငယ်တာသုံးပြာဤစကားမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားခန္ဒီမူလဒေါသကိုပဲမေတ္တာလွယ်တယ်ဆိုတာငြိမ်းချမ်းရေးသဘောပါပဲငြိမ်းချမ်းရေးရဖို့အတွက်မိမိကိုယ်ဖြင့်ပြုလုပ်သောကျွလွန်သောအပြစ်သုံးပါးရှိပါသည်တတဝါတို့အသက်ကိုတချင်းသူတော်ဘာတို့၏ဥစ္စာပစ္စည်းကိုခိုးယူခြင်းသူတော်ဘာတို့၏သားမယားကိုစော်ကားခြင်းလို့ပဲဖြစ်တယ်အဲ့ဒီအပြစ်သုံးပါးမိမိကိုယ်တိုင်အပြစ်ကင်းမှမိမိမှာငြိမ်းချမ်းမှုရမိမိကိုယ်တိုင်ငြိမ်းချမ်းမှုရပြီဆိုရင်နိုင်ငံသူနိုင်ငံသားကဘာသူကဘာသားများအတွက်ငြိမ်းချမ်းတရားဝါပြောမှာဖြစ်ပါလေဒုတိယအနေနဲ့စကားပြောဆိုရမှာအပြစ်ကျူးလွန်ခြင်း၄ပါးစီကြောင်းမဟုတ်တာကိုပြောမယ်လိန်ပြောမယ်ဂုံးတိုက်စကားရန်တိုက်စကားတွေပြောကြမယ်ကြံတန်းသောဆေးရည်ချင်းပြောဆိုခြင်းအကျိုးမရှိသောစကားပြောကြရင်လို့ဖြစ်ပါလေအရင်တော့ပြည့်ကျူးလွန်ခြင်းမှအပြစ်ကင်းမှမှငြိမ်းချမ်းမှုဆိုတာရမယ်မိမိကိုယ်တိုင်ငြိမ်းချမ်းမှုရပြီဆိုရင်နိုင်ငံသူနိုင်ငံသားကဘာသူကဘာသားများအတွက်ငြိမ်းချမ်းသာရဟောပြောမှာဖြစ်ပါလေမိမိစိတ်ထဲကစိတ်ရှိပြမခြင်းသုံးပါးစီကြောင်းလူတစ်ပါးစိတ်စီကိုငါဖြစ်နေကောင်းကင်ဆောက်မှုမတရားကျင့်စဉ်မှုဒီလူသိခြင်းပြည့်စည်ခြင်းကောင်းတွေဆောက်သူတော်ကိုပြမမှုမိမိကောင်းတဲ့အလုပ်ကိုလုပ်ရင်ကောင်းတဲ့အကျိုးပေးမယ်မကောင်းတဲ့အလုပ်ကိုလုပ်ရင်မကောင်းတဲ့အကျိုးပေးမယ်ဆိုတာမယုံကြည်မှုလို့ဖြစ်ပါလေ။ကိုယ်ဖြင့်ကျူးလွန်မှုအပြင်းများနှုတ်ဖြင့်ကျူးလွန်သောအပြင်းများစိတ်ဖြင့်ကျူးလွန်သောအပြင်းများကိုမိမိကိုယ်တိုင်အပြင်းကင်းနေမိမိမှာငြိမ်းချမ်းမှုရပြီးမိမိငြိမ်းချမ်းမှုရမှလူသားတိုင်းတတဝတိုင်းအပေါ်မှာကိုယ်တိုင်ကိုယ်ကျဦးကြီးခြင်းနဲ့မေတ္တာစိတ်စကားပြောဆိုရမှာရှင်နာဒစနစာနာဒခွန်းလဒဥပါကင်းသောပြောဆိုမှုဖြင့်မေတ္တာစကားပြောကြရမှာဖြစ်ပါလေစေတဓမ္မမြတ်ဆိုသလိုစိတ်နှင့်ကြံစည်ရမှာကလူသားတိုင်းတတဝတိုင်းအပေါ်ငြိမ်းချမ်းသာရဝါပြောလို့ဝါပြောဖို့အတွက်ဘယ်လိုကူညီရမလဲဘယ်လိုပြောရမလဲဘယ်လိုလုပ်ပေးရမလဲဆိုတဲ့မေတ္တာစိတ်ဖြစ်ဖို့အရေးကြီးပါပဲလူသားတိုင်းတတဝါတိုင်းဟာမကောင်းသောစိတ်အာဃာတတရားတွေနဲ့အချိန်ကုန်နေကြပါပဲအာဃာတဆိုတာဘာလဲဆိုတော့ရံညှိုးပွဲခြင်းမကျင်းနာခြင်းမုန်းတီးခြင်းတို့ဖြစ်တယ်အဲ့ဒီအာဃာတဆိုတာမိမိအတွက်ကိုအာဃာတထားတာ၃မျိုးမိမိချစ်သူမိတ်ဆွေအတွက်ကိုအာဃာတထားတာ၃မျိုးမိမိရန်သူအတွက်ကို
အာဂါဒထာတာ၃မျိုးရှိပါတယ်မိမိအတွက်ကသူသည်ငါကိုဘယ်တော့မှမကောင်းချမ်းခဲ့တယ်ပြောခဲ့ဘူးတယ်ပြုလုပ်ခဲ့ဘူးတယ်ယခုငါကိုအဲ့ဒီလိုလုပ်နေစေပဲနောင်လဲငါကိုဒီလိုလုပ်နေဥမာပဲဒါမိမိအတွက်သုံးပါအာဂါဒဖြစ်တယ်မိမိအချစ်သူမိမိမိတ်ဆွေအတွက်မိမိအချစ်သူမိမိမိတ်ဆွေကိုဘယ်တော့ကမကောင်းကြံခဲ့ဘူးတယ်ပြောဆိုခဲ့ဘူးတယ်လုပ်ခဲ့ဘူးတယ်ယခုလဲငါဤအချစ်သူမိတ်ဆွေကိုအဲ့ဒီလိုလုပ်နေစေပဲနောင်လဲပဲချစ်သူမိတ်ဆွေကိုအဲ့ဒီလိုလုပ်နေဥမာပဲဆိုပြီးတော့မိမိချစ်သူမိတ်ဆွေတဲ့အာဂါဒသုံးပါ။နောက်မိမိရန်သူအတွက်အာဂါဒသုံးပါရှိပြန်တယ်။သူကငါ၏ရန်သူ၏အချိုးစီးပွားကိုပြုခဲ့ပေးခုပြီ။ယခုလည်းငါ၏ရန်သူ၏အချိုးစီးပွားကိုလုပ်ပြီးပြုပေးနေစေပဲ။နောက်လည်းငါ၏ရန်သူ၏အချိုးစီးပွားကိုလုပ်ပြီးပြုပေးနေဥမာပဲလို့အဲ့ဒီအာဂါဒတရား၉ပါးရှိနေသေးတော့ငြိမ်းချမ်းဒါယဝါပြောမှုမဖြစ်နိုင်ပါမိရိုစိတ်ကယံညုံမှုမုံတီးမှုတရားကိစ္စမငြိမ်းချမ်းသောဒါယဝါပြသောလူသားတိုင်းတတဝါတိုင်းလှပသောဘဝဖြင့်အတူရှင်တွဲနေတရားမှာဖြစ်ပါလေအဲ့ဒီအာဂါဒတရားကိုအခြေခံပြီးတော့မတရားရယူလိုခြင်းမှုလောဘဖြစ်တယ်ဇာယူလိုခြင်းမှုတွေမရပါကဒေါသတရားဖြစ်တယ်လိုခြင်းမှုတွေရဖို့ညှော်လင့်ချက်မရှိတော့ဘူးဆိုရင်တော့မောဟဆိုတဲ့အမိုင်းမောင်နဲ့ရောက်တော့တာပေါ့လူသားတိုင်းလောဘတရားများလာရင်ငမ်းမို့ခေါင်းပါတဲ့ဘေးနဲ့ရေဆိုင်ရတတ်တယ်ဒေါသတရားတွေများလာရင်တော့လက်နဲ့တွေနဲ့တပ်ပြခံရတဲ့ဘေးတွေတွေ့ကြုံရတယ်မောဟတရားဖုံးလာလာရင်တော့ယောဂမျိုးစုံဘေးတွေနဲ့တွေ့ကြုံရမှာဖြစ်ပါတယ်ယခုပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ရဲ့တွင်ရှိရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြဿနာတွေဟာလက်တွေ့လူသားတွေဒုက္ခရောက်ကြတယ်။လူတိုင်းမှာကာယကံအဖြစ်တွေကများဝေစီကံအဖြစ်တွေကများမနောကံအဖြစ်တွေကများလာကြပြီဆိုတော့လူသားတိုင်းကအစရာသီဥရုပါဖောက်ပြန်ပျက်စီးလာတာဖြစ်ပါတယ်။လူသားတိုင်းကသာမိမိကိုစပြီးငြိမ်းချမ်းမှုရရှိရင်တော့ရာဇဝရုတော်တော်မြေချောင်းကစပြီးခါဝရစိမ့်လန့်စုတိကငိမ့်ချမ်းตาရကပ္ပကျွာတိကြီးဖြစ်လာမှာသိကြပါတယ်။နောက်ဆုံးအနည်းနဲ့အထူးပြားကြလူဒီမှာယနေ့တယောက်လာကြတဲ့ဘာသာပေါင်းစုမှပုဂ္ဂိုလ်များနိုင်ငံသူနိုင်ငံသားများဆွေတော်မျိုးတော်များရဲ့ခန္ဓာကိုယ်တွေဟာတကိုယ်စီရှိနေကြပြီမလို့စိတ်ဟာတစိမ့်တဲ့ထားမယ်ဆိုလို့ရှိရင်စိတ်ကတော့ညီညာတရားဝါဝေဝတဲ့တစိမ့်တဝန်းနဲ့ဥမကွဲတိုင်းမပြည့်ရှိနေဖို့အရေးကြီးပါလေဥပမာနွားနို့နည်းရင်ရောတကယ်သူဖြစ်နေရပါမယ်ဘာသာပေါင်းစုံကောင်းဆောင်များတွင်ပုံပဲနိုင်ငံတော်အစိုးရနဲ့နိုင်ငံသူနိုင်ငံသားကဘာသူကဘာသားများကကိုချင်းစာတရားမေတ္တာတရားကရုဏာတရားမူရိတာတရားဥပိ္ပခာတရားထားကြမယ်ဆိုရင်တော့ငြိမ်းရတာယာဝါပြောတဲ့ကဘာကြီးဧကဖြစ်မှာသိကြပါတယ်လူသားတိုင်းကဗဇက်ကတော့ငြိမ်းချမ်းရေးတရားတွေကြောပြီးစိတ်แท้မှာတော့ကနံကောင်းတွေစိတ်ညိုးတွေထားနေကြပါရဲ့နံပါတ်2ကပုတ်တင်ညိုလိုစိတ်ဓာတ်မျိုးတွေထားနေကြပါရဲ့နံပါတ်3ကကိုင်းမင်အပင်မျိုးလိုထားနေတဲ့စိတ်ဓာတ်မျိုးတွေရှိနေပါလေ။နံပါတ်၄ကနှစ်သိုးလိုစိတ်ဓာတ်မျိုးတွေဝင်မြူနေကြပါလေ။နံပါတ်၅ကလိတ်လိုစိတ်တွေဝင်မြူနေကြပါလေ။နံပါတ်၆ကခွေးလိုစိတ်မျိုးတွေမဖြစ်ဖို့မထားကြဖို့လိုအပ်ပါလေ။ထပ်မံတိုက်တွန်းအပ်ပါလေ။ကနန်းဆိုတာအမြဲတမ်းသူတို့ဘာကောင်းတာဘလို့ပဲလှုပ်လို့မကောင်းတာပဲလှုပ်လို့သူ့အလို့ကသူရဲ့စိတ်ဓာတ်ကတွေ့ရမျက်ဖို့စိတ်ဖြစ်ပါလေ။နံပါတ်နဲ့ပုတ်တင်ညိုဆိုတာမလို့တစ်မျိုးလို့တစ်မျိုးနဲ့အယောင်ကြောင့်ခေါင်းကြီးတတ်တဲ့စိတ်ဓာတ်မျိုးတွေပါ။ကိုင်းမင်းဆိုတာနေတိုက်တဲ့ဘက်ကိုကိုင်းနေတဲ့စိတ်ကိုဆိုလိုပါလေ။နှစ်သူဆိုတာဘလောက်ပဲ
တိုင်းပြည်တူတူအောင်လောက်ပဲလို့လို့တွေ့ရမှန်သမျှကိုခွေးကျင်တဲ့စိတ်ဓာတ်မျိုးပါပဲလိမ့်ဆိုတာကိုယ့်ပဲကိုယ့်ရဲ့ကိုယ်လောက်တာမှအမှန်နဲ့ထင်တဲ့စိတ်ဓာတ်ကိုဆိုလိုပါတယ်ခွေးဆိုတာအမြဲတမ်းဟောင်းတရားမှကျေနပ်တဲ့စိတ်ဖြစ်ပါတယ်ထိုစိတ်ချောင်းမျိုးကိုမိမိကိုယ်တိုင်းကရှောင်ကျင်ခြင်းအပြင်မိမိဒီပနဲ့ငြိမ်းချမ်းမှုအရင်ရရှိမှာဖြစ်ပါတယ်ဒါကြောင့်ယနေ့ကြွလာကြတဲ့ဘာသာရေးကောင်းဆောင်များနဲ့နိုင်ငံသူနိုင်ငံသားကဘာသူကဘာသားများကမိမိတို့စိတ်မိမိတို့ကိုယ်ကိုငြိမ်းချမ်းမှုအတွက်ရှောင်တင်နေအောင်ရှောင်ပြီးတော့လိုင်းနာဆောင်ရွက်တင်နာကိုလိုင်းနာဆောင်ရွက်ပြီးနိုင်ငံသူနိုင်ငံသားကဘာသူကဘာသားအလုံးအတွက်ငြိမ်းချမ်းတရားဝါပြောဆွေးရန်ဆုတောင်းမေတ္တာပွားများပေးကြပါရန်မေတ္တာတရားဖြင့်အနုညွတ်မေတ္တာရက္ခအပ်ပါれဆရာတော်မြတ်ဗုဒ္ဓဘုရားရှင်သည်ငြိမ်းချမ်းရဲ့အတွက်လမ်းပြဆုံးမတော်မူခဲ့သည့်ငြိမ်းချမ်းရေးဤမိရှုတောင်တော်ဖြစ်ပါれဆရာတော်မြတ်ဗုဒ္ဓသည်လူသားတို့ဤမုံတည်ရေးပျက်စီးရေးဒေါသဖြစ်ရေးတို့တရားတို့ကိုဘယ်သောအခါမှမောကြခဲ့ပြီဆရာတော်မြတ်ဗုဒ္ဓကလောက၌အနာဆုံးတရားနှင့်အလုံးစုံသောအရာသည်မေတ္တာတရားလို့ဟောတော်မူပါれ။လောက၌အမြတ်ဆုံးတရားသည်သစ္စာတရားပါပဲ။မေတ္တာတရားကမောင်မြင်နိုင်သောဘေးရန်သည်မရှိ။သစ္စာတရားကမစွမ်းဆောင်ပေးနိုင်သောအရာသည်မရှိပါ။မေတ္တာတရားဖြင့်ကဗ္ဗငြိမ်းချမ်းရေးကိုတည်ဆောက်ကြစို့။သစ္စာတရားဖြင့်ထာဝရငြိမ်းချမ်းရေးကိုတည်ဆောက်ကြစို့။မေတ္တာကိုစတင်လျင်သစ္စာကိုတွေးပဲလျင်တဘာဝတရား၏ဓာကချင်းကိုမိမိကိုယ်တိုင်ခံရမှာဖြစ်တယ်။ယနေ့ကြွလာဆွေတော်မျိုးတော်ဘာသာရေးကောင်းဆောင်များနိုင်ငံသူနိုင်ငံသားများရခိုင်ပြည်နယ်သူပြည်နယ်သားအပေါင်းတို့ဆရာတော်ကဤနေရာနေမှာမေတ္တာဘာဝနာတရားများပွားများပူဇော်ပေးမယ်။အာလုံးသောရှင်ကြီးဒါကြတဲ့ဆွေတော်မျိုးတော်များတန်ဃာတော်များသီလရှင်များဘာသာပေါင်းစုံမှအဖွဲ့များကဆရာတော်လိုက်ချပေးတော်မူနောက်ဆုံးအနေနဲ့လိုက်ဆိုပြီးတော့တပိုင်းနဲ့ဆူတောင်းပေးကြပါလို့မေတ္တာရက္ခအပ်ပါတယ်အချင်းအချင်းတပြတ်ချင်းမှကင်းဝေးကြပါစေအချင်းအချင်းသာပြချင်းမှာကင်းဝေးကြပါစေနေဆက်လို့ခြင်းအချင်းချင်းကင်းစင်ကြပါစေနေဆက်လို့ခြင်းအချင်းချင်းကင်းစင်ကြပါစေဖြာစီလို့ခြင်းအချင်းချင်းကင်းစင်ကြပါစေဖြာစီလို့ခြင်းအချင်းချင်းကင်းစင်ကြပါစေနောက်ရလို့ခြင်းအချင်းချင်းကင်းစင်ကြပါစေနောက်ရလို့ခြင်းအချင်းချင်းကင်းစင်ကြပါစေအထင်သေးခြင်းမနာလိုခြင်းမှကင်းဝေးကြပါစေငြိမ်းချမ်းသာယာဝါပြောကြပါစေဆရာတော်၏ဆုတော်မေတ္တာပွားသားပွားများရင်းနဲ့ဆရာတော်၏ငြိမ်းချမ်းသာယာဝါပြောရေးအတွက်အားလုံးစီရောမျိုးတော်နိုင်ငံနိုင်ငံသားအပေါင်းတို့ရှောင်ရံဖြစ်တဲ့ကာယကဝစီကမနောကထိုအပြစ်တို့ကိုလုံးကျော်အောင်ဆောင်ထိပ်ပြီးတော့ဆောင်ရံဖြစ်တဲ့အကျင့်ကောင်းအကျင့်မြတ်တွေထားပြီးတော့ဒီနေ့ကစပြီးတော့ကျွန်တို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်လူနိုင်ငံသားမှစ၍ကဘာသူကဘာသားအပေါင်းတို့ငြိမ်းချမ်းသာယာဝါပြောကြပါစေကုန်တည်း
တခုလိုမေတ္တာစကားပြောကြားခြင်းနဲ့ဆုတောင်းပေးခြင်းအတွက်တက္ကသိုလ်ဒေသကြီးတန်ခါနာရတဘွယ်ဥက္ကဋ္ဌဆရာတော်ဘုရားအထူးပဲကျေးဇူးပြုပါတယ်ဗျာဆလာမီရောအစီအစဉ်လေးရအစ္စလာမ်ဘာသာရေးခေါင်းဆောင်အလာဟတ်မော်လာနာဟူဒီအလီအမ်အမ်ဒေါနက်ဘလီရှေးဆောင်ဆရာကြီးကအစ္စလာမ်တရားတော်နဲ့အညီမေတ္တာစကားပြောကြားခြင်းနဲ့ဆုတောင်းပေးခြင်းအစီအစဉ်ဖြစ်ပါတယ်။ဒါကြောင့်မလို့အစ္စလာမ်ဘာသာရေးခေါင်းဆောင်ကြီးဟာဆင်မြင့်ပေါ်သို့ကြွယ်တော်ပြီးမေတ္တာစကားပြောကြားခြင်းနဲ့ဆုတောင်းပေးခြင်းများဆောင်ရွက်ပေးနိုင်ပါရန်ဤစွာစွာဖြင့်ပြည့်ကြအပ်ပါတယ်ခင်ဗျ။According to the agenda book, may I kindly request to the Islamic religious leader, Allah Hash Maulana Mukti Ali Amen, Imam of Yanan Majid, to deliver the words of loving kindness and goodwill speech in line with the teaching of Quran. အားလုံးပဲမင်္ဂလာပါဒီနေ့ဆေးရဲဆေးလာ2019အင်္ဂါနေ့ရဲ့ညနေခင်းအချိန်အခါသမယမှာကျင်းပတဲ့ဘာတော်ပေါင်းစုံညီငယ်ရေးစုတောင်းပွဲကြီးကိုတက်ရောက်လာကြတဲ့လေစာအပါတော်ဘာသာပေါင်းစုံမှအကြီးအကဲများဘာသာပေါင်းစုံမှလုံးတည်စီညီကိုမောင်နှမများအခြားအဖွဲ့အစည်းများမှပုဂ္ဂိုလ်များတန်တမန်အကြီးအကဲများအထူးဖိတ်ကြားထားသည့်ဧည့်သည်တော်များနှင့်ညီခန္ဓာကြီးကိုဥဆောင်ပြီးတော့ကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်များနှင့်ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာမိသေးနေထိုင်နေကြတဲ့ဒီအခမ်းအနားကြီးကိုကြီးစုနေကြတဲ့မြန်မာနိုင်ငံလူနိုင်ငံသားအားလုံးအပေါ်တို့အလတ်ရှင်မြတ်တခင်ရဲ့ထံတော်ပါမငြိမ်းချမ်းသာယာမှုအပြားပြားကြရောက်ပါစီကြောင်းနှင့်ဖြောက်မှန်မှန်ကန်သောလမ်းမှန်ပေါ်၌အမြဲတမ်းရှောင်လန်းနိုင်ပါစီကြောင်းများဆုမွန်သူအားတောင်းအပ်ပါတယ်လူကြီးမင်းများခင်ဗျာတကယ်တော့ဒီနေ့ဒီခန္ဓာမှာအစ္စလာမ်သာသနာဝင်များရဲ့ကိုစားမိကွန်းပြောရမယ့်ဒီကတော့ကျွန်တော်ရဲ့ဥဆောင်ဆရာတော်ကြီးဖြစ်တဲ့ရန်ကုန်မြို့ရှေးဘုံသာလမ်းမှာရှိတဲ့ဆူရတီဂျွန်မာဆွန်နီဂျာမီပလီကြီးရဲ့ရှေးဆောင်ဆရာတော်တပါးဖြစ်တဲ့ဆရာဥပ္ပိုလ်လေးခေါ်မူဖတီနူမူဟမ္မဒ်ဆာဟီဖြစ်ပါတယ်ဆရာရဲ့ရုပ်တရက်ထောက်ပြန်လာတဲ့ကျမ်းမာရေးအခြေအနေအတွက်ကြောင့်ဆရာဟာလောလောဆယ်ဆေးဝင်တက်ပြီးတော့ဆေးဝါးကုသမှုခံယူနေရတယ်ဒီအတွက်ကြောင့်ဆရာရဲ့မေတ္တာရက်ခံချက်အရာဆရာရဲ့ကိုစားဒီခန္ဓာမှာတက်ရောက်ပြီးတော့ကျွန်တော်အနေနဲ့အစ္စလာမ်သာသနာဝင်များရဲ့ကိုစားညီညာရေးစကားပြောခြင်းဖြစ်ပါတယ်လူကြီးများခင်ဗျာယခုလိုအစ္စလာမ်သာသနာဝင်များရဲ့ကိုစားစကားပြောခွင့်ရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်စိတ်နှလုံးအတွင်းပီတိဖြာပြီးဂုဏ်လဲယူပါတယ်ယနေ့မြန်မာနိုင်ငံဒေသအချို့မှာဖြစ်ပေါ်နေတဲ့ပြိပခများကြောင်းအသက်ဆုံးဆုံးသွားရတဲ့နိုင်ငံလူနိုင်ငံသားတွေအားနွယ်တဲ့အမျိုးသမီးတွေအပြစ်မဲ့တဲ့ကလေးတငယ်တွေအင်အားချိနေတဲ့တကြီးဝယ်ဦးတွေအိုးမဲ့အိမ်မဲ့ဖြစ်သွားရတဲ့ဘာသာပေါင်းစုံမှညီကိုမောင်နှမတွေမိတကွယ်ဟာတကွယ်ထွက်ပြေးသိမ်းဆောင်နေရတဲ့
နိုင်ငံလူနိုင်ငံသားတွေအားလုံးအတွက်အထူးပဲဝမ်းနည်းချီးကျွေးရပါတယ်ဒါကြောင့်ရန်ကုန်တိုင်းဒေသကြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကချီးမှုပြီးပြည်သူများနဲ့အတူဘာသာပေါင်းစုံငြိမ်းချမ်းရေးစုဆောင်ပွဲကြီးကိုကျင်းပစေခြင်းဖြစ်တယ်လို့ခံယူပါတယ်လူကြီးများခင်ဗျာကျွန်တော်တို့အစ္စလာမ်တာလာဝင်များဟာမြန်မာနိုင်ငံတော်ကြီးပေါ်မှာတစ္ဆာစောင့်တည်ခဲ့တဲ့လူတွေပါမြန်မာရာဇဝင်တမိုင်းအစောက်လုံးမှာအစ္စလာမ်တာလာဝင်များဟာအမိနိုင်ငံတော်ပေါ်တစ္ဆာစောင့်တည်ရဲ့နိုင်ငံတော်ကြီးကိုပေးဆက်ခဲ့တဲ့အစင်လာကောင်းများရှိခဲ့ပါတယ်ရှေးဘဝေတ္တိမင်းများလက်ထက်ခပဲဒီယနေ့အချိန်အမိမြန်မာနိုင်ငံတော်ရဲ့အကျိုးကိုတည်ဖို့လည်းရှိကြပါရဲ့မြန်မာပြည်မင်းများလက်ထက်ကပင်မင်းမှုတမ်းများလည်းရှိခဲ့ပါရဲ့ပမာဖြစ်တင်ပြမယ်ဆိုရင်တောင်တွင်းကြီးစစ်ကြောင်းမှာမြင်းတပ်ဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့အစ္စလာမ်တာနာဝင်ဘူအက်ဘာပင်လယ်မျိုးစားကြီးမဟာမင်းဒီယာစာဘုဇုတ်ဥချုံကုံမောင်ခေမြင်းတပ်မှာအမှုထမ်းခဲ့တဲ့ဘုဇုတ်ဝလီခန်နိုင်ငံအာဇာနီခေါင်းဆောင်ကြီးဖြစ်တဲ့ဘုဇုတ်အောင်ဆန်းရဲ့တငယ်ချင်းလည်းဖြစ်ចောင်းသားတမကရဲ့ခေါင်းဆောင်လည်းဖြစ်ပညာရေးနဲ့အလုတ်သမားဝင်ကြီးတာဝန်ကိုထမ်းဆောင်ခဲ့တဲ့ဥရစီထိုနည်း၎င်းမဲ့အားလုံးတည်ကြတဲ့အတိုင်းလွတ်လပ်ရေးကြိုးပမ်းမှုမှာပါဝင်ခဲ့တဲ့အာဇာနည်ခေါင်းဆောင်ကြီးဆရာကြီးဦးရာဇတ်နဲ့ရဲဘော်ကိုထွေးပင်လုံစာချုပ်ထုတ်ဆိုတဲ့အခမ်းကဏ္ဍမှာအဓိကအခမ်းကဏ္ဍကပါဝင်လှုပ်ဆောင်ခဲ့တဲ့ဥဖေခင်အစရှိတဲ့နယ်ပယ်အသီးသီးမှာအစ္စလာမ်တာနာဝင်နေဟာနိုင်ငံတော်ကိုတစ္ဆာစောင့်တည်ပြီးအကျိုးပြုခဲ့တဲ့အစင်လာကောင်းများရှိခဲ့ပါတယ်အမိနိုင်ငံတော်ပေါ်မှာမွတ်စလင်တို့ရဲ့တစ္ဆာစောင့်တည်မှုကိုအတိအမှန်ပြုတော်အားဖြင့်မန္တလေးနန်းတွင်းမှာမင်းတို့မင်းတရားကြီးကိုတော်တိုင်းပနဲ့ရိုက်ပြီးတော့ဆွေပနဲ့ပလီကိုစောက်လုံးဝိပုစေခဲ့တဲ့တမိုင်းဟာအထင်ရှားပါမင်းတို့မင်းတရားကြီးကအစ္စလာမ်တာနာဝင်ဟာဂျီများဟတ်ပြူရန်သွားစဉ်အခါနားနေရန်အတွက်ဆော်ဒီအာရေဗျာနိုင်ငံမက္ကာရွှေမြို့တော်ကြီးမှာဒေါင်းစရကြီးတစ်စောင်းစောင့်လုံလူတန်းခဲ့ပြီးမြန်မာမွတ်စလင်တို့ရဲ့တစ္ဆာစောင့်တည်ရိုတည်မှုကိုကမ္ဘာအလယ်မှာအတိအမှန်ပြုခဲ့ပါတယ်ထိုနည်း၎င်းမဲ့ဘုံမူကြီးဒူရာလှတဲ့ဘုံမူကြီးဘာရှင်ဘုံမူကြီးတင်ဆိုးဒူဘိုမူဂျီခါလင်မောင်မောင်စသဖြင့်အစရှိတဲ့သူရဲကောင်းများဟာတမိုင်းသူရဲကောင်းတွေရဲ့တမိုင်းစာမျက်နှာများဟာလည်းပဲမြန်မာတပ်မတော်တမိုင်းမှာအထင်ကရရှိခဲ့ပါတယ်အမိမြန်မာနိုင်ငံတော်ကြီးရဲ့ဝင်ကြီးဌာနပေါင်းဆောင်ကဏ္ဍအသီးသီးမှာအစ္စလာမ်တာနာဝင်နာများဟာအမှုတော်များကိုတာဝန်ခြေပွန်စွာထမ်းရွက်ခဲ့တဲ့အစဉ်အလာလေးရှိခဲ့ပါတယ်နိုင်ငံအလယ်မှာမြန်မာနိုင်ငံဂုံချိန်မြင့်စင်ရအတွက်ရွှေတစိမ်များရယူပြီးကမ္ဘာအလယ်မှာမွတ်စလင်အာကစားသမားများကနိုင်ငံဂုံရောင်ကိုလင်းစေခဲ့တဲ့အစဉ်အလာကောင်းများလည်းရှိခဲ့ပါတယ်လူကြီးများခင်ဗျငြိမ်းချမ်းရေးဆိုတာဟာမရှိမဖြစ်လိုအပ်တဲ့လိုအပ်ချက်တစ်ခုပါအစ္စလာမ်တာနာဝီများဟာလည်းပဲငြိမ်းချမ်းရေးကိုအလွန်တရာမှမွတ်သိစွာတောင့်တနေလူတွေပါမွတ်စလင်ဆိုတဲ့အမီနာမရဲ့အဓိပ္ပာယ်ကိုကငြိမ်းချမ်းသာယာမှုကိုဟောဆောင်သူလို့အဓိပ္ပာယ်ရပါတယ်ဒီနေ့ကျွန်တော်တို့ပြောနေတဲ့မွတ်စလင်ဒီနေ့ကျွန်တော်တို့ပြောနေတဲ့မွတ်စလင်ဆိုတဲ့စကားလုံးရဲ့အာရဗီစကားလုံးရဲ့အဓိပ္ပာယ်ကိုဖွင့်ဆိုမယ်ဆိုရင်ငြိမ်းချမ်းရေးကိုဟောဆောင်သူငြိမ်းချမ်းရေးကိုလူလာတောင်းတသူဆိုရဲအတိတ်ပဲဖတ်ပါတယ်ငြိမ်းချမ်းတာယာမှုကိုပြက်ပြားစေတဲ့မိရိလောက်ရမျိုးကိုမှ
ကျွန်တော်တို့ရဲ့အစ္စလာမ်သာသနာဟာခွင့်ပြုခဲ့ခြင်းမရှိခဲ့ပါတဦးတယောက်တည်းရံမူလာမယ်မကောင်းမှုပြုလာမယ်ဆိုရင်လည်းပဲငြိမ်းချမ်းတရားမှုကိုစောက်တည်ရန်အလို့ငါအကောင်းဖြစ်တာတောင့်တရမည်ဟုကျွန်တော်တို့ရဲ့ကျမ်းလွန်မြတ်ကုရ်အာန်၌အောက်ပါအတိုင်းပြည့်ညက်ချက်လာရှိပါတယ်ဝလာတစ္တဝီလ်ဟာဆနတ်ဝလာစိယ်ယာادفع بالتي هي احسن فاذا الذي بينك وبينه عداوه كانه ولي حميم وما يلقاها الا الذين صبروا وما يلقاها الا ذو حظ عظيم ده جنوري جنو ميا قران ما مين جا داري مين جا جاي ذا البي سادا موين ကိုကျွန်တော်ခန့်ယူတည်ဆဲခဲ့ခြင်းဖြစ်ပါတယ်ဒီစာသားရဲ့အတိတ်ပဲကိုကျွန်တော်တို့ရဲ့အခမ်းအနားကိုတက်ရောက်လာတဲ့ဘာသာပေါင်းစုံမှဒီကုံမောင်နှမများသဘောပေါက်နားလည်အောင်အတော်ကြုံရှင်းလင်းတင်ပြရမယ်ဆိုရင်အလရှင်မြတ်သခင်ချမှတ်ပေးခဲ့တဲ့ကျမ်းမြတ်ကုရ်အန်ကမိန့်ကြားတော်မူတဲ့အကောင်းနဲ့အဆိုးမတူညီပါအဆိုးကိုအကောင်းဖြစ်တုံ့ပြန်ပါအစိုးကိုအကောင်းဖြစ်တုံ့ပြန်ခြင်းဖြစ်ရံညိုးရံဆွဲများခြုံငိမ့်သွားရုံမကရံသူပင်နှင့်ယင်းဤချစ်ခင်နဲ့မိတ်ဆွေဖြစ်သွားနိုင်တယ်အစိုးကိုအကောင်းဖြစ်တုံ့ပြန်ခြင်းဟာခန္ဒီတရားလက်ခံထားသူများနဲ့ဂျန္နတ်အမရတုခဘုံတို့ဝင်ရောက်ခွင့်ရမယ်နဖူးစာထူးသူများကသာဆောင်ရွက်နိုင်ကြမှာဖြစ်တယ်လို့ကျမ်းမြတ်ကုရ်အာန်ရဲ့ကနလေးစက်တလမ်းညွန်အာရတော်34 35မှာအလရှိမဲ့သခင်ကမိန့်ကြားထားပါတယ်အခမ်းအနားကိုတက်ရောက်လာကြတဲ့ဘာသာပေါင်းစုံမှညီကိုမောင်နှမများနဲ့နိုင်ငံတဝင်းကနေပြီးတော့မှဒီအခမ်းအနားကိုကြီးစုနေကြတဲ့ကျွန်တော်တို့ရဲ့ညီရင်းကိုမောင်ရင်းနှမများခင်ဗျာငြိမ်းချမ်းရေးတည်ဆောက်တယ်ဆိုတဲ့နေရာမှာတနာညာတာချင်းမြတ်တာစေထားခြင်းစာနာထောက်ထားခြင်းခန္ဒီတရားလက်ကင်ထားခြင်းစတဲ့အရေးချင်းကောင်းတွေဟာအခြေခံကြတဲ့ဇာရိတမွန်ဇာရိတမြတ်တွေပါကျွန်တော်ရဲ့နဗဝသခင်ဂျေဇူရောရှင်မဟာတမန်တော်မြတ်ကြီးမုဟမ္မဒုရဆူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ကမိန့်ကြားတော်မူခဲ့ပါတယ်ဂျင်နာတနာတဲ့သူများကိုအလွန်အလွန်ဂျင်နာတနာတော်မူသောအရှင်မြတ်ကဂျင်နာတနာတော်မူပါれမြေပြင်ရှိဝေနေယအပေါင်းကိုတနာဂျင်နာကြကိုမိုးပေါ်ရှိအလားရှင်မြတ်ကအတင်းတို့အားတနာဂျင်နာတော်မူမည်ဟုကျွန်တော်ရဲ့နဗဝသခင်ကျေးဇူးတော်ရှင်မဟာတမန်တော်မြတ်ကြီးမုဟမ္မဒုရဆူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ကမိန့်ကြားတော်မူခဲ့ပါれအခါတကားမှာအခါကကျွန်တော်ရဲ့နဗောသခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာအလัยဝဆလမ်ရဲ့ထံတော်ပါကိုအမျိုးသားတယောက်ခါစားရောက်ရှိလာတယ်။ပြီးတဲ့နောက်ပိုင်းမှာတမန်တော်မြတ်ရဲ့ထံတော်ပါမှာရှောက်ထားတယ်။မိရိစုမွန်သည်အကောင်းဆုံးအမြတ်ဆုံးဖြစ်ပါသည်။အလရှင်မြတ်သခင်ရဲ့ထံတော်ပါမှာနေ့စဉ်နဲ့အမြတ်ကျွန်တော်တို့စုမွန်တို့အားတောင်းကြအဲ့ဒီစုမွန်တို့အားတောင်းတဲ့နေရာမှာဘယ်စုမွန်ကိုတောင်းခြင်းကဘယ်စုကိုတောင်းခြင်းကအကောင်းဆုံးဖြစ်တယ်လဲဘယ်စုကိုတောင်းခြင်းကအမှုမြတ်ဆုံးဖြစ်တယ်လဲလို့လာရောက်လျှောက်ထားတယ်လျှောက်ထားတဲ့အခါမှာကျွန်တော်တို့ရဲ့နဗောသခင်ဂျေဇူးတော်ရှင်မဟာတမန်တော်မြတ်ကြီးမုဟမ္မဒုရဆူလ္လာဆလ္လာလာအလัยဝဆလမ်ကမိန့်ကြားတော်မူတဲ့အသင်ဟာအလ္လာဟ်ရှင်မြတ်သခင်ရဲ့ထံတော်ပါမှာငြိမ်းချမ်းတရားခြင်းကိုတောင်းခံပါအဲ့ဒီပုဂ္ဂိုလ်၃ရက်တိုင်တိုင်လာပြီးတော့ဒီမင်းဘုံကိုပဲရှောက်ထားတဲ့အခါမှာ၃ရက်တိုင်တိုင်ကျွန်တော်ရဲ့မဟာတမန်တော်မြတ်ကြီးမုဟမ္မဒုရဆူလ္လာဆလ္လာလာအလัยဝဆလမ်ကဒီအဖြေဘုံပဲပြေးခဲ့တယ်အသင်ဟာအလ္လာဟ်ရှင်မြတ်သခင်ရဲ့ထံတော်ပါမှာငြိမ်းချမ်းတရားမှုကိုတောင်းပါလောကီလောကုတ်တရားမှာငြိမ်းချမ်းတရားမှုကို
ရရှိခံစားရသူဟာအောင်မြင်သူဖြစ်တယ်လို့မိတ်ချာလမ်းညွှန်တော်မူခဲ့ပါတယ်ကျွန်တော်တို့လည်းပဲကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးလောကီလောကုတ်တရားမှာငြိမ်းချမ်းတရားမှုအဖျားပြားကိုရရှိပြီးတော့ကျွန်တော်တို့ရဲ့တမန်တော်မြတ်ကြီးမိန့်ကြားတော်မူတဲ့အတိုင်းအောင်မြင်သူတွေဖြစ်ဆိုလို့တဲ့ဆန္ဒကျွန်တော်တို့ရဲ့နှလုံးသားထဲမှာအပြည့်အဝရှိပါတယ်လို့ဒီနေရာကနေအစ္စလာမ်သာနာဝင်များရဲ့ကိုစားကျွန်တော်အနေနဲ့ပြောကြားလိုပါတယ်။တခါကျွန်တော်ရဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကမိန့်ကြားတော်မူခဲ့တယ်။လူမျိုးမရွေဘာသာမရွေဝေနေရအပေါင်းတို့ဟာအလ္လာဟ်ရှင်မြတ်သခင်ရဲ့အိမ်တော်သူအိမ်တော်သားများဖြစ်တယ်လို့လည်းမိန့်ကြားတော်မူခဲ့ပါတယ်။လေးစားပါသောလူကြီးမင်းများခင်ဗျာဒီကနေ့ကဘာအလယ်မှာခင်မီပွင့်ပြိုးပြီးချမ်းသာကျွဲဝလူနေမှုအစဉ်မြင့်တဲ့နိုင်ငံကြီးရဲ့တမိုင်းကိုလေ့လာလိုက်ရင်လူမျိုးဘာသာမခွဲကြပဲနိုင်ငံသားအချင်းချင်းချစ်ခင်စွာနဲ့နိုင်ငံအတွက်ခံကြညီညီအလုပ်လုပ်ကြတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့အမိမြန်မာနိုင်ငံတော်ကြီးခင်မီပွင့်ပြိုးတိုးတက်တဲ့ချမ်းသာကျွဲဝတဲ့ကဘာပွင့်ပြိုးမှုကမ္ဘာဖွံ့ဖြိုးပြီးနိုင်ငံများနဲ့ရင်မောင်တန်းပြီးဂုံချိန်မြင့်တဲ့နိုင်ငံဖြစ်လို့တဲ့ဆိုရင်လူမျိုးဘာသာခွဲခြားဆက်ဆံခြင်းလူမျိုးတစုနဲ့တစုဘာသာတစ်ခုနဲ့တစ်ခုအာဃာတထားခြင်းခိုင်ရန်ဖြစ်ခြင်းတို့ကိုဆွတ်လွတ်ပြီးနိုင်ငံသားအချင်းချင်းချစ်ခင်ရင်းနှီးစွာနဲ့ဟန်ချက်ညီညီနိုင်ငံတော်အတွက်ကျွန်တော်တို့အလုပ်တွေအများကြီးလုပ်ဖို့အတွက်ကျွန်တော်တို့လိုအပ်နေပါတယ်အဲ့ဒီအတွက်နိုင်ငံတော်ရဲ့အတိုင်းအမြံပုံကိုမိမလမ်းညွန်တဲ့အတိုင်းတရားဥပဒေစိုးမိုးမှုရှိဖို့အတွက်လည်းလိုအပ်တယ်လို့တရားဥပဒေကိုလေးစားလိုက်နာမှုရှိဖို့အတွက်လည်းလိုအပ်ပါတယ်တရားဥပဒေစိုးမိုးမှုရှိမယ်တရားဥပဒေလေးစားလိုက်နာမှုရှိမယ်ဆိုရင်ဒေသတွင်းငြိမ်းချမ်းပြီးစီမွားရင်လည်းဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်။ထို့အပြင်နိုင်ငံသားကောင်းပိသယံနဲ့ငြိမ်းချမ်းတဲ့ဘဝပိုင်ဆိုင်ရန်အတွက်ဓမ္မအစုံအမဘာသာတရားအစုံအမတွေဟာမရှိမဖြစ်လိုအပ်တဲ့လိုအပ်ချက်တွေပါ။ဒါကြောင့်လွတ်လပ်စွာကိုယ်ွယ်ခွင့်လွတ်လပ်စွာပညာသင်ကြားခွင့်လွတ်လပ်စွာဘာသာရေးဆောင်ရွက်ခွင့်စသည့်လိုအပ်ချက်များကိုနိုင်ငံတော်မှဖြည့်ဆည်းပေးဖို့အတွက်အလွန်တရာမှလိုအပ်ပါတယ်။ဒါမှမိမာရေးချရှိတဲ့ငြိမ်းချမ်းရေးကိုတံပိုးထားပြီးပညာထဲဝါစွာရပ်တည်နိုင်ရေးနဲ့နိုင်ငံကောင်းဆောင်ကြီးများလဲနိုင်ငံတကာမှာညနေပန်းပွင့်ဂုံချိန်မျက်နှာကိုနှလုံးသဲဖို့ထဲကလိုလားကြောင်းသစ္စာစကားဒီနေရာကနေကျွန်တော်ဆိုပါတယ်တင်ပြချက်တွေအားလုံးအကောင့်ထဲဖွင့်နိုင်မှုအဓိကလိုအပ်ချက်ဟာငြိမ်းချမ်းရေးဖြစ်ပါတယ်နိုင်ငံသားတိုင်းငြိမ်းချမ်းရေးအတွက်စူးစမ်းရမှာပါနိုင်ငံသားတိုင်းငြိမ်းချမ်းရေးကိုမဖြစ်မနေဟန်တီးပြီးတော့ခေါ်ဆောင်ပြီးတော့ရယူကြမှာဖြစ်တယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့အစီအခံတင်ပြခြင်းကိုဤကုန်းချုပ်ပါတယ်ဒါပေမဲ့အဲ့ဒီဤကုန်းချုပ်စကားကတော့ဒါကျွန်တော်ရဲ့ဆရာရဲ့ကိုစားပြောရင်းနဲ့ဒီနေ့အစ္စလာမ်သာနာဝင်များကိုစားဘာသာဘုံလုံးကနေတက်ရောက်လာတဲ့ကျွန်တော်တို့ရဲ့ညီကိုမောင်ရင်းနှမများအမိမြန်မာနိုင်ငံတော်ကြီးမှာအေးသူပူမြဒုက္ခတွေကိုခါစီခံခဲ့ကြပြီးတော့စံစားပြရှိရင်လည်းပဲအတူတကောစံစားကြမယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့ပန်းနိုင်ကိုကျွန်တော်တို့အရောက်ချီလန်းနေအရောက်ဆောက်လန်းနေကြတဲ့ညီကိုမောင်နှမများကိုအစ္စလာမ်သာနာဝင်များကိုစားဒီအခမ်းအနားကြီးမှာကျွန်တော်ပေးတင်တဲ့သတင်းစကားတစ်ခုကတော့ကျွန်တော်တို့အစ္စလာမ်သာနာဝင်များဟာနိုင်ငံတော်အတွက်နိုင်ငံသားတွေအတွက်ပေးဆက်ခဲ့ပါတယ်လက်ရှိလည်းပေးဆက်လျက်ပါပဲနောက်လည်းပဲဆက်လက်ပြီးတော့လူအဲ့ရင်ပေးဆက်ဖို့အတွက်ကျွန်တော်တို့အစဉ်သည့်ရှိပါတယ်အခုဖြစ်ပေါ်နေတဲ့ပရိပခါတွေငြိမ်းချမ်းပြီးတော့အမုန်တရားအာဃာတတွေချုပ်ငြိမ်းပြီးတော့အရင်အရင်ရှေးပဝေတဏီတွေကကျွန်တော်တို့တိတ်တယောက်အိမ်တယောက်ကူလူဆက်ဆံပြီးတော့မှညီရင်းညီကိုမောင်နှမများလို့ကျွန်တော်တို့တအားကိုပြန်လဲပြီးတော့နေခြင်းနဲ့ဆန္ဒကျွန်တော်တို့အစ္စလာမ်သာနာဝင်ရဲ့နှလုံးသွေးဖို့ထဲမှာရှိနေပါတယ်အရင်တော့လိုမျိုးပဲတယောက်နဲ့တယောက်အမြင်ကြည်တဲ့အမြင်ကြည်ကြည်နဲ့ချစ်ခင်ရင်းနှီးမှုတွေကို
ကျွန်တော်တို့ပြန်လည်ပြီးတော့လိုချင်ပါတယ်ကျွန်တော်တို့တောင်းတပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့တဦးကောင်းတယောက်ကောင်းမဟုတ်ပဲနဲ့အားလုံးလက်တွဲပြီးတော့ကျွန်တော်တို့ကြီးနေဒီမှမခွဲပဲနဲ့လွတ်လပ်ရေးကိုလက်တွဲပြီးအရာယူခဲ့သလိုမျိုးပဲဒီနေဒီမှမခွဲပဲနဲ့လူမျိုးဘာသာမခွဲပဲနဲ့လူကိုလူလုံးမြင်ပြီးတော့မြန်မာနိုင်ငံတော်ကြီးရဲ့ငြိမ်းချမ်းရေးအတွက်ကျွန်တော်တို့အခုချိန်ကနေစပြီးအားတင်လောင်းပြီးတော့အလုံးလုံးကြပါလို့ပြောရင်းနဲ့ကျွန်တော်စကားကျွန်တော်ညီုံချုပ်အပ်ပါတယ်အခုကျေးဇူးတင်ပါတယ်အခုကျွန်တော်ရဲ့ဇကားအစီအစဉ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တောင်းစုသွားရဲ့အစီအစဉ်ရှိပါတယ်ကျွန်တော်တို့ကတော့တောင်းစုသွားတောင်းတဲ့နေရာမှာကျွန်တော်တို့ရဲ့အစ္စလာမ်အဆုံးအမအတိုင်းလက်နက်ပေါက်ကိုမြှောက်ပြီးတော့မှကျွန်တော်တို့ရဲ့အလ္လာဟ်ရှင်မြတ်သခင်ကိုယီမန်ပြီးတော့အလ္လာဟ်ရှင်မှာလက်ဖြတ်ပြီးတော့ကျွန်တော်တို့တောင်းတယ်အဲ့တော့အစ္စလာမ်တာနာဝီနီအားလုံးလက်ဖြတ်ပြီးတော့တောင်းမယ်ကျန်တဲ့တက်လာတဲ့ကျွန်တော်တို့ညီရင်ကိုမောင်ရင်နှမအားလုံးဟာကျွန်တော်တို့တောင်းလိုက်တဲ့ဒုအာတောင်းစုဒုအာတိုင်းမှာအာမင်ဒါဆိုမလဲအာမင်လို့ဆိုပြီးတော့အာမင်ရဲ့အတိတ်ဘယ်ကဒီတောင်းတဲ့စုတဲ့အတိုင်းဖြစ်ပါစေဒီတောင်းစုအတိုင်းပဲဖြစ်ပါစေဆိုတဲ့အတိတ်ဘယ်တက်ရောက်ပါတယ်အားလုံးတောင်းစုဒုအာရဲ့အပိုက်တိုင်းမှာဒီစာပိုက်လေးကိုလိုက်ပြီးတော့ဆိုပေးပါလို့မြစ်တရခန့်နဲ့ကျွန်တော်အခုဒုအာတောင်းပါမယ်ဘစ်မစ်လာဟ်ရာဟ်မာနီရာဟီမ်အလ်ဟမ်ဒူလ illah ဟ်ရဗ်ဘီလ်အာလမီوالصلاة والسلام على رسوله سيدنا ومولانا محمد وآله وأصحابه أجمعين اللهم صل على سيدنا محمد النبي الأمي وعلى آله وسلم تسليما ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب ربنا لا تجعلنا فتنة للقوم الظالمين ربنا لا تجعلنا فتنة للقوم الظالمين اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه او اللہ سمیت تکھیں ကျွန်တော်မျိုးတွေရဲ့တိုင်းပြည်ကြီးကိုစံရည်စပါပေါ်ကျွေဝပြီးတော့အေဂျင်တာယာပြီးခင်မီပြင်ပြိုးတိုးတက်တဲ့နိုင်ငံတော်ကြီးအဖြစ်ပြုလုပ်ပေးသနာတော်မူပါအာမင်။အိုအလ္လာဟ်ရှင်မြတ်သခင်နိုင်ငံတော်နှင့်နိုင်ငံသူနိုင်ငံသားတို့၏အကျိုးစီးပွားဖြစ်ထွန်းပေါ်ဆောင်ပေးသနာတော်မူပြီးတော့နိုင်ငံသူနိုင်ငံသားအားလုံးရဲ့အသက်အိုးအိမ်စီးစိမ်သိက္ခာတွေကိုထိမ့်သိမ်းဆောက်ရှောက်တော်မူပါโอ้อัลลอฮ์ရှင်မြတ်သခင်ငြိမ်းချမ်းတရားမှုအပေါင်းနိုင်ငံနှင့်နိုင်ငံသူနိုင်ငံသားများအပေါ်ချီးမြှင့်ပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်ကျွန်တော်မျိုးတို့အားနိုင်ငံသားအချင်းချင်းတွဲစည်းညီညွတ်နိုင်စားများချီးမြှင့်ပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်မတူပွဲပြားမှုများကိုနိုင်ငံတော်အတွက်အင်အားအဖြစ်ပြောင်းလဲဖန်တီးပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်မတူပွဲပြားမှုများကိုနိုင်ငံတော်အတွက်အင်အားအဖြစ်ကြောင်းလဲဖန်တီးပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်မတူပွဲပြားမှုများကိုနိုင်ငံတော်အတွက်အင်အားအဖြစ်ကြောင်းလဲဖန်တီးပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်အမျိုးသားပြန်လည်တည်မြဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးအမြန်ဆုံးအကောင့်ထဲပေါ်ဆောင်မှုများပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်နိုင်ငံတော်ကြီးအားဘယ်ပေါင်းဆုံးမှခွင့်မီပြွင့်ပြိုးတိုးတက်သောနိုင်ငံတော်တည်ကြီးအဖြစ်ဖန်တီးပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်နိုင်ငံတော်ကြီးအားစံရီစပါပေါ်ကျွေဝါစေပြီးနိုင်ငံသားအားလုံးစည်ရဲချမ်းသာမွေ့ဖူးလုံစွာအကျိုးခံစားခွင့်များချီးမြှင့်ပေးသနာတော်မူပါโอ้อัลลอฮ์ရှင်မြတ်သခင်ကျွန်တော်တို့နိုင်ငံအတွင်းထဲမှာကြီးနိုင်ငံချင်းကိစ္စတွေပပျောက်ပြီးတော့လူကိုလူလိုမြင်ပြီးတော့မှလူကိုလူလိုဆက်ဆံပြီးတော့မှနိုင်ငံတော်ကြီးကိုတာယာဝါပြောအောင်လုပ်နိုင်တဲ့စိတ်သက်နိုင်ငံသူနိုင်ငံသားတယောက်တိုင်းတယောက်တိုင်းရဲ့နှလုံးသားဖို့တဲမှာချီးမြှင့်ပေးသနာတော်မူပါ။အိုးအလ္လာဟ်ရှင်မြတ်သခင်မြန်မာနိုင်ငံနဲ့ကမ္ဘာအဝန်းမှာဖြစ်ပွားခဲ့တဲ့စစ်မဲ့ရှင်ပိုင်တိုက်ခတ်မှုတွေပြည်ပခါတွေကိုအခြေခံပြီးအိုမဲအိမဲအခြေအနေမဲမိတကွဲဖတကွဲဖြစ်နေကြသူများအားလုံးကိုအမြန်ဆုံးက
ကိုအိုကိုအိမ်ကိုမိသားစုနဲ့တိုက်တိုက်ဝုန်းဝန်းယခင်အခြေအနေတိုင်းပြန်လည်နေထိုင်နိုင်ဖို့အတွက်အခွင့်အလမ်းများအများဆုံးချီးမြှင့်ပေးသနာတော်မူပါ။အိုလရှင်မြတ်သခင်ကျွန်တော်တို့အားလုံးနှလုံးသားထဲမှာရှိနေကြတဲ့ကိုစီကိုစီခံစားချက်များကိုစီကိုစီဆန္ဒများကိုအလရှင်မြတ်သခင်ဖြည့်ဆည်းပေးသနာတော်မူပါ။နိုင်ငံတော်မှာဘာသာပေါင်းစုံအတွက်လိုအပ်နေတဲ့တာရဏိကအဆောက်အဦနဲ့ပညာရေးအဆောက်အဦနဲ့ဝင်ပြတဲ့အဆောက်အဦနဲ့အားလုံးကိုခွင့်လွှင့်ခွင့်ရပြီးတော့အားလုံးလိုအပ်ချက်တွေကိုပြည့်မီစေဖို့အတွက်အလရှင်မြတ်သခင်ဖြည့်ဆည်းပေးသနာတော်မူပါ။အိုးအလရှင်မြတ်သခင်ကျွန်တော်မျိုးတွေရဲ့ဒီအခမ်းအနားကြီးကိုလက်ခံပြီးတော့ဒီအခမ်းအနားကြီးကနေပြီးတော့မှကျွန်တော်တို့ကောင်းတဲ့ရည်ရွယ်ချက်တွေကိုနှလုံးသားထဲမှာပိုက်ပြီးတော့မှရှင်းဆက်ပြီးတော့နိုင်ငံတော်အတွက်အလုံးလုံးနိုင်စားများချီးမြှင့်ပေးသနာတော်မူပါ။အာမင်ဝဆလ္လလာဟူတအာလာအလာခိုင်ရခလ်ကီစယ္ယီဒီနာဝမௌလာနာမုဟမ္မဒင်ဝအာလီဟီဝအစ်ဟာဘီဟီအဂျ်မအီဝလ်ဟမ်ဒူလလာဟီရဗ်ဘီလ်အာလမီန်တို့လိုမြတ်တာစကားပြောကြခြင်းနဲ့ဆုတောင်းပေးခြင်းတွေအစ္စလာမ်ဘာသာရေးကောင်းဆောင်ကြီးအားဖြင့်ပဲကျေးဇူးတင်ရှိပါတယ်။ဆက်လက်ပြီးတော့စီစဉ်ငါးရာဟိန္ဒူဘာသာရေးကောင်းဆောင်ဓမ္မနိုင်ငံလုံးဆိုင်ရာဟိန္ဒူသာသနာ့ပြုဆရာဒေါက်တာဗလာထွန်းကဟိန္ဒူတရားတော်ကြီးမြင့်တာစကားပြောကြခြင်းနဲ့ဆုတောင်းပေးခြင်းအစီအစဉ်ဖြစ်ပါတယ်။ဒါကြောင့်မလို့ဟိန္ဒူဘာသာရေးကောင်းဆောင်ကြီးအားဆင်မင်းဘော်တို့ကြော်ရောက်ပြီးမြတ်တာစကားပြောကြခြင်းနဲ့ဆုတောင်းပေးခြင်းများဆောင်ရွက်ပေးနိုင်ပါရန်လေးစားစွာဖြင့်ပြည့်ပါပါတယ်။Ladies and gentlemen, according to the agenda 5, may I kindly request to the Hindu Zine religious leader, Dr. Lachut, Project Coordinator of the Senatan Dhamma Sravyam Sivak Zod Hindu Headquarters, to deliver the words of loving kindness and praying for all the people in the country in line with the teachings of Hindu.ဒီမိုကရေစီအဖွဲ့ချုပ်ညံကုန်တိုင်းမှာကြီးမှုကျင်းပသောဘာသာပေါင်းစုံထူထောင်ပွဲသို့ကြွားရောက်လာကြသောယဟန်တန်ဃာများတိလာရှင်များဂေါတရရှိလူကြီးမင်းများညံကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်များတန်အမကြီးများတန်တမာများညီကိုမောင်နှမများမိဘပြည်သူများခင်ဗျာဒီနေရာနဲ့ပြည်ကျွန်တော်ဟိန္ဒူဘာသာရေးကိုးစားကြွားရောက်လာကြတဲ့ဧပရိတ်တာများအားမင်္ဂလာပါပြောရင်နဲ့ဟိန္ဒူဘာသာအရာနမစကာရံဝနကမ်လို့ပြောရင်အားလုံးကိုဒုက္ခစစ်တာအပ်ပါတယ်အားလုံးတိရအတိုင်းပါပဲဒီကဘာပေါ်မှာဘာသာဆိုရယ်ပေါ်ရာကဘာသာဆိုတဲ့အမိခံလာတာကဟိန္ဒူဘာသာကဖြစ်ပါတယ်။ကဘာရဲ့အရှိစားဆုံးဘာသာကနဦးဘာသာလို့ပြောလို့ရပါတယ်။အဲ့ဒီဟာကိုပဲတန်တန်တနာဓမ္မရှိကြသောဘာသာလို့လည်းခေါ်ပါတယ်။ဝေဒကျမ်းဂန်များသည်ကဘာရဲ့ကနုကျန်းစာကိုဖြစ်ပါတယ်အဲ့ဒီကျန်းစာကိုထည့်ပါမာတာဘူမိဟိပုတ္တောဟံပြသိဗျာမြေကြီးပထဝီသည်ကျွန်တော်ရဲ့မိခင်ဖြစ်ပါတယ်ဒီမိခင်ရဲ့ရင်ခွေပေါ်မှာ
နေထိုင်ကြာကုန်သောတတ္တဝအပေါင်းအားလုံးမိခင်ရဲ့သားသမီးများဖြစ်ကြပါပဲဘုရားဒီမိခင်ဒီသားသမီးများအားလုံးကိုတပြိုင်နဲ့စောင်းလျှောက်တာတိုးတက်ဖုံးဖြောင်းလှုပ်တာမိခင်ဟာတူတံမွေဝတ္တရားကိုယနေ့တိုင်းတိုင်းယနေ့ချိန်အထိအစင်မပြပြုလုပ်ပေးလျင်ရှိပါတယ်အဲ့ဒီဘေသာချမ်းဆောင်မှာပဲထပ်ပြီးတော့ကျွန်တော်တို့လူသားအားလုံးကိုသို့ဆုံးမစကားအရာပြောထားတာကဧကံသတ်ဝိပရာဘဟုဓာပရံတိအမှန်တရားကတခုတည်းပါသို့သောယတိယဟန်နေဟာပညာရှိတို့ဟာဒီအမှန်တရားကိုနီးမျိုးစုံနဲ့တာမန်လူနဲ့နားလည်နိုင်တယ်ဘာသာစကားနဲ့နားလည်အောင်ရှင်းပြထားတာရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဘာသာတိုင်းကိုလေးလာမယ်ဆိုရင်ဘာသာတိုင်းရဲ့အစိမ်းအလာကိုတီးမယ်ဆိုရင်ကျွန်တော်တို့အချင်းချင်းမှာပฏิပခာမဖြစ်ပဲနဲ့ကျွန်တော်တို့ကောင်းမွန်စွာဒီကဘာမြေကြီးပေါ်မှာမိမိရဲ့တောင်းဝန်ဝတရားများကိုအေးအေးဆေးဆေးစောင့်ကြွေးသွားနိုင်မှာဖြစ်ပါတယ်ဟိန္ဒူဘာသာသည်လက်တွေ့ကြတဲ့ဘာသာဖြစ်ပါတယ်ယတိယဟန်နေကကိုတိုင်းကိုကြအားထုတ်ပြီကိုတိုင်းကိုကြသုံးသလေးလားပြီမှာဖောက်ပြခဲ့တဲ့ဘာသာတခုဖြစ်ပါတယ်အဲ့ဒီယတိယဟန်တို့ရဲ့သူတော်စင်တို့ရဲ့ကျင့်ကြအားထုတ်မှုပေါ်မှာလက်တွေ့မြင်လာတဲ့ပုံမှာအတွေးကြုံတွေကိုဘေးဒါကျန်ကန်များတိုင်းဖောက်ပြထားတာရှိပါတယ်ထို့ကြောင့်ဘေးဒါကျန်ကန်များတွင်ဒါတနိကပိုင်ဆိုင်ရာကျင်းကြမှုပိုင်ဆိုင်ရာလူနေမှုပိုင်ဆိုင်ရာအစအစအရာရာကိုရှင်းရှင်းလင်းလင်းတင်ပြထားတာရှိပါတယ်ဟိန္ဒူဘာသာသည်အမှန်တကယ်ကဘာသာဆိုတာကဝါဒါလို့ဖြစ်သွားတယ်ဝါဒါသည်စကားတစ်ခုဖြစ်သွားတယ်အမှန်တကယ်ကဓမ္မလို့ခေါ်တယ်ပါဠိလို့ကြတာဓမ္မလို့ခေါ်တယ်ဓမ္မသည်ဆောင်ရမယ်တိဆောင်ရမယ်လိုက်နာကျင့်ကြံအားထုတ်ရမယ်အဲဒါကြောင့်ဟိန္ဒူဘာသာသည်လက်တွေ့ကြကြဘာသာကိုပြောရင်မမှန်ပါဘူးအဲဒါကြောင့်ပညာရှိတွေကဒီပေါ်မှာအများကြီးပြောထားတယ်ဟောထားတယ်ရေးသားဖော်ပြထားတာရှိပါတယ်ဒါကိုလည်းကျွန်တော်တို့လေ့လာလို့ရပါတယ်ဟိန္ဒူရဲ့ယဉ်ကျေးမှုအရကျွန်တော်တို့အပြည့်ရှိတာကိုမအောင်ပြန်လုပ်လို့ရပါတယ်ကျွန်တော်တို့ဘဝကိုလွတ်မြောက်လုပ်လို့ရပါတယ်ဆိုတာကိုအရှင်းတလင်းရှင်းပြဖော်ပြထားတာရှိပါတယ်ဟိန္ဒူဘာသာအရာလူသားများသည်တတိပုဂ္ဂလိကအနေနဲ့နေလို့ရတာမဟုတ်ပါဘူးသူကလူမှုအဖွဲ့အစည်းမှာနေရတာဖြစ်ပါတယ်လူမှုအဖွဲ့အစည်းနဲ့ပတ်သက်ပြီးတော့လူတိုင်းရာဆောင်ရွက်ရမယ်တာဝန်များဝတ္တရားများကိုလည်းဖော်ပြထားတာရှိပါတယ်လူတိုင်းသည်လူမှုအဖွဲ့အစည်းမိသားစုပေါ်မှာတာဝန်ချင်းပူအားသလိုတိုင်းပြည်နဲ့ပတ်သက်ပြီးတော့လည်းတာဝန်ဝတ္တရားများကိုတဘာဝပါဝင်ခြင်းနဲ့ပတ်သက်ပြီးတော့တာဝန်ဝတ္တရားများကိုရှင်းရှင်းလင်းလင်းရေးသားဖော်ပြထားတာရှိပါတယ်ထို့နည်းတူ၎င်းပဲဟိန္ဒူဘာသာဝင်တွေကအချိန်အခါအလျော်စွာပူဇော်ခြင်းဂါရဝတရားပြုခြင်းကိုဇက်တိုက်လုပ်လျက်ရှိပါတယ်ပေးစာရမယ့်နေရာမှာလည်းဒါအမြင်ပေးစာလျက်ကျေးဇူးစာလျက်ရှိပါတယ်ဟိန္ဒူတွေဟာကမ္မ ्युनिटी လူမှုအဖွဲ့အစည်းရဲ့ welfare ကိုအမြင်လိုလာတဲ့
အဖွဲ့ရှိလည်းဖြစ်ပါတယ်ဖုန်နီကူ၎င်းမိခင်ကိုနော်နတ်ပြည်ထက်မွန်မြတ်တဲ့မိခင်တိုင်းပြည်ကိုလည်းကြီးညိုလေးစားလျက်ရှိပါတယ်အဲဒါကြောင့်ဘယ်နေရာပဲရှိရှိဘယ်တိုင်းပြည်ဒေသမှာပဲရှိရှိရှိတဲ့နေရာမှာဟိန္ဒူတွေဟာမိမိရဲ့တိုင်းပြည်ကိုနတ်ပြည်ထက်မွန်မြတ်တဲ့တိုင်းပြည်လို့မိခင်ပါလို့ခိုင်းပြီးတော့ကျင်းကြံအားထုတ်နေရဲ့ရှိတာကိုနေရာတစ်ကမ္ဘာလုံးမှာတွေ့ရှိနိုင်ပါကျွန်တော်တို့ဟိန္ဒူဘာသာအရာအလုံးနဲ့ပတ်သက်ပြီးတော့ပြောထားတာရှင်းထားတာလည်းအလုံးအပြည့်စုံပဲဖြစ်ပါတယ်အိုးရှင်ဟောကာလာကလေးအပဲဘာသာစီဖြစ်ပေါ်လာတဲ့ပုံမှာမိမိယုံကြည်ကိုယ်ကိုယ်မူအရာဘာသာတရားတွေဖြစ်လာပါတယ်ဟိန္ဒူဘာသာဖြစ်လာတယ်ဗုဒ္ဓဘာသာဆိုတာဖြစ်လာတယ်ခရစ်ယာန်ဘာသာလည်းဖြစ်လာတယ်ခေါင်းဤကူ၎င်းအစ္စလာမ်ဘာသာလည်းဖြစ်လာတာဒါလူတိုင်းရဲ့ယုံကြည်ကိုယ်ကိုယ်ရတဲ့အတိုင်းမိသူမဆိုမိမိနဲ့တက်တယ်လို့ဘာသာတရားကိုကိုယ်ကိုယ်လည်းရတယ်ဆိုတာကိုအတိအသင့်ပြလာဖြစ်ပါတယ်နော်ဒီအားလုံးကစွာမီရာမစွာမီဗိဗေကာနန္ဒဆရာဖြစ်တဲ့ဂုရုဖြစ်တဲ့စွာမီရာမကရစ္စပရမဟံစကဘာပြောထားတယ်လဲဆိုတာကဘေးနီလာနဲ့ပဲကိုကိုယ်ယုံကြည်ကြည်မြင့်တရားဘယ်လိုပဲစီစီပင်လယ်ကိုသွားပေါင်းတယ်လို့ဘယ်ဘာသာမဆိုနောက်ဆုံးမှာတော့လုံမြောက်မှုကိုပေးပါလေဘယ်ဘာသာမဆုံးအဲ့ဒီအမှန်တရားကိုရှာဖွေပေးတဲ့ဘာသာတွေဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဘာသာရေးအရာကျွန်တော်တို့ဟာမြန်မာနိုင်ငံမှာနေထိုင်ကြတဲ့ဟိန္ဒူတွေရောဘာသာပေါင်းစုံတွေရောအားလုံးလက်တွဲပြီးတော့ယနေ့အထိကျင်းကြံအားထုတ်လာတာလက်တွဲပြီးတော့လမ်းလျှောက်သွားနေတာကိုလက်တွဲပြီးတော့ပူပေါင်းပြီးတော့လုပ်နေတာကိုလည်းတွေ့ရပါတယ်ဘုသူပဲဖြစ်ဖြစ်တယောက်နဲ့တယောက်ကိုလေးစားခြင်းဘယ်လိုပဲယုံကြည်ကိုယ်ခွဲကိုယ်ခွဲသူ့ရဲ့စိတ်ချမ်းသာမှုသူ့ရဲ့ကိုယ်အေးချမ်းသာမှုပေါ်မှာမူတည်ပါတယ်အဲ့ဒါကြောင့်ဟိန္ဒူဘာသာအရဘယ်ဘာသာမဆိုအားလုံးကိုညီကိုပမဆက်ဆံလျက်ယုံကြည်လျက်ရှိပါတယ်မိသားကြောင့်ကအခုဆုံးဆုံးမစကားလည်းပြောထားတာရှိပါဒီကမ္ဘာလောကကြီးပေါ်မှာလူသဘောတဘာဝအမျိုးမျိုးတရိစ္ဆာန်သတ္တဝါတွေကလည်းအမျိုးမျိုးသို့တော်တယောက်နဲ့တယောက်တိုင်းမင်းလို့ရတယ်ဆွေးနွေးလို့ရတယ်လက်တွဲပြီးတော့သွားလို့ရတယ်ဆိုတာကအဲ့ဒါအင်မတန်မှာအရေးပါပါတယ်အဲ့ဒါကြောင့်ဝေဒကျမ်းဂန်များကဘာပြောတယ်လဲဆိုတာကစံဂတ်ချက်သွမ်စံဝဒသွမ်စံဝမနန်စီဂျာနတောင်းကျွန်တော်တို့အားလုံးအတူတကွရှောက်ရမှာပဲအတူတကွပြောဆိုရမှာဖြစ်ပါတယ်အတူတကွကျန်းစီစဲဆန်တွဲခွဲရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့တိုင်းပြည်အခြေအနေအရာတိုင်းပြည်ရဲ့ဥပဒေပေါင်းအရာထိုးကဲ့သို့ပဲပြုပြင်ပြောင်းလဲပြီးဆက်လက်ဆက်ရှောက်ဖို့အရေးကြီးပါတယ်ဆိုပြီးတော့ကျွန်တော်တို့ရဲ့ဗေဒကျမ်းကမှကိုယ်အစကရေရာပဲပြောထားတာရှိပါတယ်ဟိန္ဒူတွေကလည်းရှိတဲ့နေရာမှာတကဘာလုံးမှာဘယ်မှာပဲရှိရှိအဲ့ဒီရဲ့စကားကိုဗေဒကျမ်းကရဲ့စကားကိုနှလုံးထဲမှာသွင်းပြီးတော့ယနေ့အထိကျင့်ကြံအားထုတ်လေရှိပါတယ်ကျွန်တော်တို့ဘာသာအရာဒီလူလောကဟာမုခနိဗ္ဗာန်ကိုရောက်ရမယ်လောကဖြစ်ပါတယ်လူသားတိုင်းကဒီလောကမှာမိမိရဲ့လှုပ်တင်လှုပ်ထိုက်တဲ့ဟာကိုလှုပ်ပြီးတော့လွတ်မြောက်နိုင်တဲ့မုခနိဗ္ဗာန်ကိုရောက်ရမှာဖြစ်ပါတယ်အဲ့ဒါကြောင့်
တယောက်နဲ့တယောက်ချစ်ချစ်ခင်ခင်တယောက်နဲ့တယောက်မေတ္တာထားပြီးဆက်လက်ပြီးတော့ကျွန်တော်တို့ကသွားရမှာဖြစ်ပါတယ်ဒီလောကဒီပြောင်းလဲတဲ့လောကဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကအမြဲပြောင်းလဲရမှာလဲဖြစ်ပါတယ်တတိပုဂ္ဂလိကအနေနဲ့လဲပြောင်းရမယ်မိသားစုအရာလဲပြောင်းလဲရမယ်ကမ္ဘာနီတီအရာလူမှုအဖွဲ့အစည်းအရာလဲပြောင်းလဲရမယ်နောက်ကျွန်တော်တို့တိုင်းပြည်ကိုလဲကဘာရှိမှာပြောင်းလဲတိုးတက်အောင်လုပ်ပြုလုပ်သွားရမှာကိုကျွန်တော်တို့အားလုံးပဲလုပ်ရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီမှာရှိနေတဲ့တို့မြန်မာနိုင်ငံမှာရှိနေတဲ့အားဘာသာဝင်အားလုံးတရားရဲ့နဲ့တရားမေတ္တာရှိထားပြီးတော့တရားရဲ့ဂုဏ်သိက္ခာကိုလေးစားပြီးတော့ကျွန်တော်တို့အားလုံးတရားနဲ့တရားစောင့်ရှောက်ဖို့တရားနဲ့တရားပြုစုဖို့တရားနဲ့တရားပညာသိကြပြုဖို့လိုအပ်ပါတယ်အဲ့ဒါကြောင့်ဘုရားကျွန်တော်တို့ဝိဒါကျမ်းကမှာဗာရပြောထားတယ်ဆိုတာကအစသုမသတ်ကမယအမားတရားမှာအမှန်တရားကိုသွားကြပါဘူးတမသုမယုတိရကမယအမောင်းတရားမှာအလင်းတို့အမောင်းမှာအလင်းတို့သွားကြပါဘူးမရစ်ကျောမှာအမရတံကမယတည်ခြင်းတရားမှမတည်ခြင်းတရားတို့နိဗ္ဗာန်တို့ရောက်ကြသွားကြပါစို့အဲ့ဒါကြောင့်ဟိန္ဒူဘာသာအရာကျွန်တော်တို့ဆူတောင်းအာမှာဖြစ်ပါတယ်ဟိန္ဒူဘာသာဒီတက္ကရာဘာသာကိုအခြေခံပြီးတော့ဆောင်ရွက်တဲ့ဘာသာဖြစ်တဲ့တွေ့ကြောင်းကျွန်တော်ဟာတက္ကရာဘာသာလိုပဲဆူတောင်းမှာဖြစ်ပါတယ်ကြွားရောက်လာကြတဲ့လူကြီးမင်းများမိဘပြည်သူများညီကိုမောင်နှမများမိမိယုံကြည်ကိုးကွယ်တဲ့ဘာသာအတိုင်းဘာသာအရာအာယုံဘုရားရှင်ကိုအာယုံပြုပြီးတော့မြင့်တဲ့စွာဆူတောင်းနာကိုအနုမတနာပြုကြပေးပါရန်လေးစားစွာကျွန်တော်အနေနဲ့မေတ္တာရပ်ခံပန်းချထားပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီကဆက်ပြီးတော့ကျွန်တော်ကသက္ကရာဘာသာလို့ရုပ်ထာမှာဖြစ်ပါတယ်မိမိဘာသာအရာဓလိထုံးစားအရာဖျားရှင်ကိုအာယုံပြုကြပါလို့နောက်ဆုံးမှပြီးတာနဲ့ကျွန်တော်ဟာနောက်ဆုံးမှ၃ချိန်ဩရှာန်တိရှာန်တိရှာန်တိရုပ်ဆုံးမှဒီကျွန်တော်တို့ဆူတောင်းတာဟာပြည့်စုံမှာဖြစ်ပါတယ်ရှမ်းတိဒီငိမ့်ချခြင်း၃ချိန်ဘာကြောင့်ပြောတယ်လဲဆိုတာလောက၃ခုစလုံးမှာငိမ့်ချပထဝီလောကရောမြင်းရောလောကရောမြေပေါ်လောကရောဒီလောက၃ခုစလုံးငိမ့်ချမှာဒါလျင်ကျွန်တော်တို့လူသားအားလုံးတတဝအားလုံးကငိမ့်ချမ်းချမ်းရှိမှာဖြစ်ပါတယ်အဲ့ဒါကြောင့်အားလုံးအယုံပြုကြပါရန်မေတ္တာရခံပါရယ်ဩSarve Patrani Pashyanto
शुभम करोतु कल्याणम आरोग्यम धन संपदा शत्रुबुद्धि विनाशाय दीपज्योति नमोस्तुते ॐ द्यौ शान्तिः अन्तरिक्षगं शान्तिः ကိုယ်တော်မေတ္တာစကားတောကြခြင်းနဲ့ဆုတောင်းပေးခြင်းအတွက်ဟိန္ဒူဘာသာရေးခေါင်းဆောင်ကြီးအားထုတ်ပဲခြေသူတင်ရှိပါတယ်ဆက်လက်ပြီးတော့စီစဉ်6ရမာယာနဘုရားဘာသာဖွင့်တော်ကြီးရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ကွန်ရင်စီတေယုဘုရားဘာသာဖွင့်တော်ကြီးကျောင်းပရာဏနာယကဆရာတော်ဦးအားစာရကမာယာနဘုရားတရားတော်နဲ့မေတ္တာစကားတောကြခြင်းနဲ့ဆုတောင်းပေးခြင်းစီစဉ်ဖြစ်ပါတယ်ဒါကြောင့်မလို့
According to the agenda 6, may I respectfully invite Venerator Siaro U. Asara, Chairman of Guanyinsi Chinese Buddhist Temple, Bahan Yango, to deliver the words of loving kindness and prayer. ကျွားရောက်လာကြသောဆရာတော်ကံကားတော်များဒီလရှင်ဆရာကြီးဆရာလေးများဘာသာပေါင်းစုံမှအကြီးကဲဘာသာရေးခေါင်းဆောင်များရန်ကုန်တိုင်းဒေသကြီးအန်အယ်ဒီပါတီမှတာဝန်ရှိပုဂ္ဂိုလ်များရန်ကုန်တိုင်းဒေသကြီးသာသနာရေးဝန်ကြီးဌာနမှတာဝန်ရှိပုဂ္ဂိုလ်များရန်ကုန်တိုင်းဆိုရကြီးပုဂ္ဂိုလ်များကြီးကဲပုဂ္ဂိုလ်များတာယုံတည်တည်မှတာဝန်ရှိပုဂ္ဂိုလ်များနှင့် ဤခန္ဓာသို့ကြွားရောက်လာကြသောပရိသတ်များအားလုံးစိတ်အချမ်းသာခြင်းကိုယ်ဤကြားမှခြင်းနှင့်ပြည့်စုံ၍မင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေကြောင်းဥစွာပနာမဆုတောင်းမေတ္တာပို့၍နှုတ်ခွန်းဆက်တအပ်ပါသည်ယခုလောဘာသာပေါင်းစုံငြိမ်းချမ်းရေးဆုတောင်းပွဲမှာတက်ရောက်ပြီးဆွေးနွေးဆုတောင်းခွင့်ရသည့်အတွက်အတော်ပင်ဝဲမြောက်ဂုံယုံမိပါသည်တပည့်တော်အားသော မာယာနဘုဒ္ဓဘာသာကိုကိုးစားပြုပြီးတင်ပြဆွေးနွေးဆုတောင်းမေတ္တာပို့တာမှာဖြစ်ပါတယ်။ကဘာပေါ်မှာရှိကြသောမိတိဘာသာတရားမဆိုမိမိတကိုယ်ရဲ့ငြိမ်းချမ်းမှုလူနဲ့သူပတ်ဝန်းကျင်ရဲ့အင်းငင်းရာကိုရှာဖွေကြရင်ပေါ်ပေါက်လာကြတယ်လို့လေးလာမှတ်သားဖို့ပါတယ်။ဒါကြောင့်ဘာသာတရားမှန်သမျှသည်အင်းငင်းရာကိုရှာဖွေကြရင်ပေါ်ပေါက်လာကြသည့်အတွက်ထိုဘာသာတော့ကို ယုံကြည်ကိုးကွယ်ကြကုန်သောဘာသာဝင်ပေါင်းတို့ကိုမကောင်းတာကိုလုပ်ဖို့
မကောင်းတာကိုပြောဖို့မကောင်းတာကိုကြံစည်ဖို့မိသည့်ဘာသာတရားကမှညွန်ပြထားမည်မဟုတ်ပေယခုကျွန်ုပ်အနေနဲ့မဟာယာနဗုဒ္ဓဘာသာကိုကိုးစားပြုပြီးဆွေးနွေးမှာဖြစ်တဲ့အတွက်အတုံးအောင်ယူဆများမှာထေရဝါဒဗုဒ္ဓဘာသာမှာအတုံးအောင်များနဲ့တူညီနေပါလိမ့်မည်။ဘာကြောင့်လဲဆိုတော့ထေရဝါဒနဲ့မဟာယာနဗုဒ္ဓဘာသာတို့သည်တကြမွနီဗုဒ္ဓမှာပေါက်ပွားလာသောဂန်ကွဲဘာသာတရားနှစ်ခုဖြစ်သောကြောင့်အခြေခံတရားများဖြစ်ကြသောတစ္ဆာ၄ပါးမဂ္ဂင်၈ပါးအစရှိသည်တို့မှာအတူတူပင်ဖြစ်သောကြောင့်အချို့ပိုင်းများတွင်အခေါ်ဝေါ်အယူဆဒသမပိုင်းဆိုင်ရာများတွင်ဒူတာများရှိသလိုမဒူတာများလည်းရှိပါသည်သို့တော်လည်းဂိုင်းနှကိုင်းစလုံးရွယ်ချက်ပန်းနိုင်သည်မိမိနှင့်အများကောင်းကျိုးဆောင်ရွက်၍တန်တရာမှသုံးမြောက်အောင်ကြိုးပမ်းခြင်းမဲ့ဖြစ်ပါသည်ဒါကြောင့်ထေရဝါဒနှင့်မဟာယာနဗုဒ္ဓဘာသာဂိုင်းနှကိုင်းသည်အယူဆဒသမများမိတို့ပင်ပွဲပြားကြပါတော်လဲမူရင်တက်ကြမွန်သည့်ဗုဒ္ဓမြတ်စွာဘုရားမှဆင်းသက်လာကြသောညီနောင်ဗုဒ္ဓဘာသာဂိုင်းများပင်ဖြစ်ကြပါသည်ဒါကြောင့်နောင်ခါဘာသာတရားနှင့်တက်ဆိုင်သောမိသည့်ကိစ္စအရာများတွင်မဆိုထေရဝါဒမဟာယာနမခွဲခြားဘဲညီရင်းကိုပမာစီလုံးညီညွတ်စွာလက်တွဲ၍ဆောင်ရွက်လိုပါကြောင်းတင်ပြတောင်းဆိုအပ်ပါသည်သက်သက်ဒီမှာပဲအခြားဘာသာများဖြစ်ကြသောအစ္စလာမ်ဘာသာခရစ်ယာန်ဘာသာဟိန္ဒူဘာသာတို့နဲ့လည်းဆွေမျိုးသားချင်းများပမာတိုင်းပြည်ငြိမ်းချမ်းရေးနှင့်တိုးတက်ရေးကိစ္စရများတွင်မဟာယာနဗုဒ္ဓဘာသာဝင်များအနေဖြင့်ဘာသာတရားနှင့်ပတ်သက်၍မိမိတဏ္ဍာရီဘက်မှတဒတအားရှိခင်ရင်းနှီးစွာလက်တွဲ၍ဆောင်ရွက်လိုပါကြောင်းတင်ပြအပ်ပါသည်မဟာယာနဗုဒ္ဓဘာသာ၏အယူဆသည်အကျံဖြင့်အပြင်ဖျားအောင်အယူဆပင်ဖြစ်ပါသည်မိမိကိုယ်တိုင်ဆုပါရမီဖြင့်ရင်အများကောင်းကျိုးဆောင်ရွက်၍တန်တရာဆင်းရဲဒုက္ခမှမိမိသာမကအများမှလွတ်မြောက်နိုင်ရန်ကြိုးစားကြခြင်းဖြစ်ပါသည်ဗုဒ္ဓမြတ်စွာသည်တတော်များဆင်းရဲဒုက္ခမှလွတ်မြောက်နိုင်ရန်မိမိကိုယ်တိုင်လက်တင်ရှင်နှင့်ကဘာပသိန်းခတ်ကဒီပင်ကရာမြတ်စွာဘုရားလက်ထက်သူမိတ်တော်ရှင်ရသိဘဝတွင်မိမိကျင့်ကြံအားထုတ်ပြီးတဦးဒီလွမြောက်နိုင်မှာတော်လဲအများလွမြောက်နိုင်အချိန်ကာလပေါင်းများစွာကိုကျော်ဆွန်းသောအနည်းနာ၍ပါရမီဖြည့်ကျင့်ခဲ့ပါသည်ဤသို့အများကျော်သွဲ့ဆွန်းသောအနည်းနာခံ၍ပါရမီဖြည့်ကျင့်နိုင်ရာအ धिक သွန်းအားပေးသောအရာသည်မိသည့်အရာဖြစ်သည်နည်းဟုဆိုလျှင်မိမိနှင့်လူမျိုးအသားအရောင်အယူအဆကိုယ်ကိုယ်ယုံကြည်မှုတူတူရောမတူတူသောအပေါ်တွင်မှမခွဲမချကောင်းသူဆိုးဘက်မိဘမောင်ဘွားဆွေမျိုးသားချင်းပမာတသားသည်သားရှိနိုင်သောမေတ္တာစိတ်ဤစေသောမူကြောင့်ပင်ဖြစ်သည်ဟုဆိုရပေမည်ဤသို့သောစိတ်ဓာတ်သည်ဖျားနှောင်းသောဤစိတ်ဓာတ်ပင်ဖြစ်ပေသည်ဥပမာအားဖြင့်ပြောရမယ်ဆိုရင်အိန္ဒိယနိုင်ငံကလကတာမြို့မှလွန်ခဲ့သောအနှစ်20ကကွယ်လွန်သွားသောခရိယန်သီလရှင်ကြီးမာသာချီဇာဆိုလျင်မိမိတသက်တာကာလပတ်လုံးကိုကျိုးစွန့်သောအနှင်းနာခံ၍အိန္ဒိယနိုင်ငံရှိဆင်းရဲသောကိုပိုးရမဲ့သို့အာသာယာဖြင့်မိမိဘဝကိုပေးဆပ်ခဲ့သည့်အတွက်မဟာယာနဗုဒ္ဓဘာသာအယူဆအရမာသာချီဇာရဲ့လောက်ရသည်ဖျားလောင်းသောရဲ့ပါရမီဖြည့်ကျင့်သောလောက်ရပင်ဖြစ်ပေသည်ထိုနည်းသူသောပင်ကဘာတော်လုံးရှိနိုင်ငံတည်တည်တိုင်းပြည်တွယ်တွယ်တို့သည်ထိုတိုင်းပြည်တို့ကိုအုပ်ချုပ်နေကြသောတမဒဝင်ကြီးချုပ်အစရှိသောနိုင်ငံခေါင်းဆောင်တည်တည်တို့ရှိကြပေသည်ထိုတို့ပင်ရှိကြတော်လဲမိမိကိုကျိုးကိုမချိဘဲဤသူလူတို့ကိုရင်ဝယ်သားကဲ့သို့မေတ္တာထား၍တိုင်းပြည်အေဂျန်တိုးတက်ရန်မိမိကိုကျိုးကိုစွန့်လွတ်အနှင့်နာခံကဖျားလောင်စိတ်ဓာတ်ထား၍ဦးဆောင်နိုင်တဲ့ခေါင်းဆောင်ကောင်းမျိုးပေါ်ထွက်ရမှာရှိသောရှိသည်ရှားသည်ဟုဆိုရသလောက်ပင်ရာတောင်ရကဲကြီးမားလာသောအခွင့်ရေးပင်ဖြစ်ပေသည်မိသည့်တိုင်းပြည်တွင်မဆိုဤသို့သောအခွင့်ရေးမျိုးပေါ်ပေါက်၍ဦးဆောင်မိဖျားလောင်းစိတ်ဓာတ်ရှိသောခေါင်းဆောင်ကောင်းမျိုးပေါ်ပေါက်ခဲ့လျင်ထိုနိုင်ငံတိုင်းပြည်တည်တည်ရှိပြည်သူပြည်သားအပေါင်းတို့သည်တဦးနဲ့တဦးဆွေရင်းမျိုးရင်းပမာမေတ္တာစိတ်ထား၍အမုန်းမပွားဘဲတဦးပေါ်တဦးကူညီဖေးမ၍မိမိအကျိုးမိမိပတ်ဝန်းကျင်အကျိုးအတွက်အတူတကွလက်တွဲ၍အလုံးလောက်ချလျင်တိုင်းပြည်အေဂျန့်ကြီးပွားတိုးတက်၍
ကပလဲတွင်အခြားတိုင်းပြည်များနဲ့ရင်ပေါင်တားနိုင်ပေမည်ထိုနည်းတူစွာဘာသာတရားကိုကိုယ်ွယ်ယုံကြည်မှုပိုင်းနဲ့ပတ်သက်၍လည်းအနှဲငယ်ဆွေးနွေးတင်ပြလိုပါသည်ကပဥစ္စာကြောက်ခေကာလမှာစ၍လူတို့သည်တောင်ပြိုခြင်းလေမုန်တိုင်းတိုက်ခတ်ခြင်းရေကြီးခြင်းတောမီလောင်ခြင်းမိုးကြိုးပစ်ခြင်းအစရှိသောလူတို့ကိုအသက်အန္တရာယ်ပြုနိုင်တဲ့တရှိသမဲ့အရာတို့ အကျောက်တရားကိုအခြေခံ၍ကိုယ်ွယ်ရာမှအစပြုပြီးလူနဲ့လူပဝန်းကျင်ရဲ့ယဉ်ကျေးမှုတဆင့်တဆင့်ပြောင်းလဲတိုးတက်လာရာမှလူတို့ရဲ့ကိုယ်ွယ်ယုံကြည်မှုတို့သည်လည်းလိုက်ပါ၍ပြောင်းလဲတိုးတက်လာရပေသည်ထို့မှတဆင့်အင်းငင်းချမ်းသာရာကိုရှာပွေကြရင်ဘာသာတည်တည်တို့ပေါ်ပေါက်လာရခြင်းဖြစ်ပေသည်ထို့ကြောင့်ရေပုံရအားဖြင့်ဆိုရမည်ဆိုလျှင်မိသည့်ဘာသာမဆိုအဓိကအချက်မှာ လူကပေါ်ထုတ်၍ပေါ်ပေါက်လာရခြင်းဖြစ်သည်ဆိုသောအချက်မှာမိသူများငြင်းဆန်၍မရသောအချက်ပင်ဖြစ်ပေသည်အများသိရှိပြီးသည့်အတိုင်းကျွန်ုပ်တို့ဗုဒ္ဓဘာသာသည်မေတ္တာကရုဏာကိုအဓိကထားသောဘာသာတစ်ခုဖြစ်ပေသည်ဗုဒ္ဓတိုင်းဆုံးမဖြစ်သောကာယကံဝစီကံမနောကံဟုသောကိုယ်နှုတ်စိတ်သုံးပါးသို့ဖြင့်မကောင်းတာမန္တမြမလောက်ကိုင်မပြောဆိုမကြံစီခြင်း ကောင်းနာမန္တမြလောကိုင်ပြောဆိုကြံစီခြင်းစိတ်ကိုလောဘဒေါသမောဟစသောအညစ်အကြေးသုံးမျိုးမှကင်းစင်၍ဖြူစင်အောင်ဖားရှိခြင်းစသောတရားအဆုံးမှသုံးချက်တို့ပေါ်တွင်အခြေခံပေသည်ထို့ပြင်လူကျင့်ဝတ်တွင်အခြေခံကြဆုံးဖြစ်သောယဉ်ကျေးမှုရှိသောလူပဝန်းကျင်တိုင်းတွင်လိုက်နာခြင်းသုံးအပ်သောသူ့အသက်မတတ်ခြင်းသူပစ္စည်းမခိုးခြင်းသူတပါးအိမ်ယာနှင့်မဖောက်ပြားခြင်း ယုံညာနှိမ်ချသောအမုန်းတရားစကားများအစရှိသည့်သို့နှင့်မဟုတ်မမလိန်လေသည့်စကားများမပြောဆိုခြင်းလူကိုတွေးဝေစေ၍အမှန်အမှန်ဖွဲ့ချသိနိုင်ခြင်းကိုပြက်ပြားစေသောမူရစေဝါနှင့်အယက်သေးစာသုံးဆွဲခြင်းတို့ကိုရှောင်ရှားခြင်းစသည့်၅ပါးသီလဟူသောစီကံချက်တို့ရှိပေသည်ထို့ပြင်အခြားဘာသာတိုင်းတွင်လည်းလူကျင့်ဝတ်အခြေခံဖြစ်သည့်၅ပါးသီလဟူသောစီကံချက်များသည် လေးလာချက်များအရပါရှိသည်ကိုတွေ့ရှိရပါသည်ထို့ကြောင့်ရေပုံရအားဖြင့်ဆိုရမည်ဆိုသည်မိသည့်ဘာသာပြားကမှကိုယ်ွယ်ယုံကြည်သူများကိုမကောင်းသာလောက်ခိုင်းမီမဟုတ်ဟုဆိုရပေမည်ဒီနေရာမှာအဓိကဆွေးနွေးလိုသည်မှာဘာသာပြားအသီးသီးကိုတိုးတက်ပြန့်ပွားအောင်ဆောင်ရွက်နေကြသောကျွန်ုပ်တို့ပါဝင်ဘုန်းကြီးတိလရှင်တရားဟောဆရာဆရာမများသည်တနည်းအားဖြင့်ဆိုရလျှင် မိမိဘာသာကိုဥဆောင်နေကြကုန်သောဘာသာရေးကောင်းဆောင်များပင်ဖြစ်ပေသည်ထို့ကြောင့်မိမိတို့သည်သူတစ်ပါးသို့အားချအတူယူစရာစံပြပုဂ္ဂိုလ်များဖြစ်သင့်ပေသည်ထို့ကြောင့်ဘာသာတိုင်းကိုဥဆောင်နေကြသောဒါသနာပြုနေကြသောပုဂ္ဂိုလ်တိုင်းသည်မိမိကိုယ်ကိုပညာဖြင့်ပြည့်စုံ၍ကောင်းအောင်ကြိုးစားပြီးအများအကျိုးကိုမေတ္တာရှိသားယူဆောင်ရွက်ပြီးမိမိဘာသာသာသနာတိုးတက်ပြန့်ပွားအောင် ရိုးရိုးသားသားဖြင့်ဆောင်ရွက်သင့်ပေသည်မြမစကားပုံတစ်ခုရှိပါသည်ရှေးဆောင်သောလဖြောင်းပြောင်းသွားသောနောက်သောတိုက်ဖြောင်းပြောင်းလိုက်၏ရှေးဆောင်သောလကောက်ကောက်သွားသောနောက်သောတိုက်ကောက်ကောက်လိုက်၏ဒီစကားပုံရလောကမှာဘာသာရေးကံတမာရမကအခြားသောကံတမျိုးတွေမှာဦးစီးဦးဆောင်ပြုမဲ့ပုဂ္ဂိုလ်များရဲ့ခန်းကဏ္ဍမှာမိမြအရေးပါအရာရောက်သည်ကိုသိရှိနိုင်ပေသည် မိသည့်ဘာသာတရားတွင်မဆိုခေအဆက်ဆက်ထိုဘာသာကိုသာသနာပြုကြသောပုဂ္ဂိုလ်များရဲ့အသွေးအခေါ်အယူဆများထိုဘာသာများရဲ့ကျမ်းစာများထဲမှာဝင်ရောက်၍ငူရင်းမှအနှဲနဲ့အမြကွဲလွဲနေကြသည်ဆိုသောအချက်မှာမိသူများငြင်းဆန်နိုင်ကြပေ။ဘာသာတိုင်းတွင်အားနည်းချက်အားသာချက်များရှိကြပေမည်။ထိုနေရာတွင်သာသနာပြုပုဂ္ဂိုလ်များရဲ့အခန်းကဏ္ဍသည်အရေးအကြီးဆုံးဖြစ်ပေသည်။ မိမိတို့ဘာသာအစုံအမကိုဟောပြောတင်ပြသည်မှာသောသူတို့ဖြစ်သလိုအခြားဘာသာများ၏အာနာချက်ကိုသာသာထိုးထိုးပုခ္ခဟောပြောကြသည်မှာလဲသောသူတို့ပင်ဖြစ်ပေသည်ဘာသာတည်တည်ကိုသာသနာပြုနေကြသောပုဂ္ဂိုလ်များသည်မေတ္တာတရားကိုအခြေခံ၍မြင့်မြတ်သောစိတ်ကိုထားကမိမိဘာသာဝင်များကမကအ ဘာသာဝင်များကလေးစားအားကြရသောပုဂ္ဂိုလ်များဖြစ်အောင်ကြိုးစားသင့်ပေသည်မိမိတို့ဘာသာသာသနာတိုးတက်ပြန့်ပွားအောင်ကြိုးပမ်းကြရသည်ယုံညံ့သောနိလန်းဖြစ်သည့်အခြားဘာသာ၏အားမဲချက်များကိုဟုတ်တာရောမဟုတ်တာရောစသည်တို့ကိုပုခ္ခဟောပြောပြီးမိမိ
ဒီဘာသာကိုကိုယ်ွယ်သူများပြားမအောင်မပြုတ်လို့တင်ပေမိမိတို့ဘာသာပြည်သည်ဖျားစင်များဟောပြောသောစစ်မှန်သောတရားအဆုံးမများကိုသာဟောပြော၍မယုံကြည်သေးသောသူများယုံကြည်လာအောင်ယုံကြည်ပြီးသောသူများလည်းပို၍ချင်းညိုတတာပွားများလာအောင်ယောသားသောနိလန်းပြင်သာတာတနာပြုတင်ကြပေသည် ဘာသာတိုင်းအဆုံးမများသည်အတိညာနယ်ပါးသူများကိုအတိညာတိုးပွားလာစေရန်ရိုင်းစိုင်းသူများကိုလိမ္မာယဉ်ကျေးလာစေရန်လောကကိုကောင်းကျိုးပြုသူများပေါ်ထွန်းလာစေရန်အမောင်ခွင့်၍အလင်းဆောင်ပေးမဲ့စိက္ခာဥပဒေများဖြင့်မဟုတ်ပါလောထို့ကြောင့်ကျွန်ုပ်တို့အပါဝင်ဘာသာပိသိရှိသာသနာပြုပုဂ္ဂိုလ်တိုင်းသည် အမောင်ခွင့်၍အလင်းဆောင်ပေးနိုင်သည့်မေရှုသောမြတ်ပမာဖြစ်တင်ကြပေသည်အလင်းနှင့်ရှိသူများကိုအမောင်သွင်းသက်စေအောင်ရောက်သွင်းပေးမိသူများမဖြစ်တင်ပေအထူးသဖြင့်မေတ္တာတရားရှိသာပြီးအမောင်ကိုအမောင်တိုင်းလက်ခံနိုင်အောင်ဦးစီးလမ်းညွှန်ပေးနိုင်သောပုဂ္ဂိုလ်များဖြစ်တင်ကြပေသည်ထို့ကြောင့်သာသနာပြုရာ၌သာသနာပြုပုဂ္ဂိုလ်များသည် မိမိတို့ဘာသာတည်သည့်ကိုယ်ွယ်ယုံကြည်သူများကိုဟောကြားရ၌လူမျိုးနှင့်အသားအရောင်ဖွဲ့ချမှုအယူဝါဒအစဉ်ပြိုင်နိုင်ရှင်ပုခ္ခဟောပြောမှုစသောအမုန်းတရားအခြေခံသည့်စကားများပြောဆိုရေးစီယုံခြင်းမပြုဘဲမိမိတို့ဘာသာတရားရဲ့မံကန်သောကျမ်းစာလာအဆုံးမများဖြင့်သာရိုးရိုးသားသားသာသနာပြုကြရာတိုက်တွန်းလိုပါသည်ကမ္ဘာတမိုင်းတွင် ဘာသာရေးလူမျိုးရေးကိုအခြေခံရဲ့ဖြစ်ပွားသောစစ်ပွဲများမြောက်များစွာဖြစ်ပေါ်ခဲ့ပြီးယခုတိုင်ဖြစ်ပွားဆဲဖြစ်သည်ကိုလူတိုင်းသိရှိပြီးဖြစ်ပါသည်ဤသို့ဖြစ်ပွားရသည်မှာဘာသာရေးနှင့်တိုင်းပြည်အစရှိသောလူပတ်ဝန်းကျင်ကိုဦးဆောင်နေကြသူတို့၏အတ္တကြီးမှုမေတ္တာတရားခံပါမှုစသည်တို့ကြောင့်ဖြစ်သည်ကိုပညာဉာဏ်ရှိသူတိုင်းသိရှိပြီးဖြစ်ပါသည် ဘုဒ္ဓတရားတော်ယလူဘဝသည်လွန်စွာရခဲလာသောဘဝဖြစ်ပေသည်ရခဲလာသောလူဘဝကိုရရှိပြီးလူဖြစ်လာရသောအခိုက်တွင်မိမိတို့သည်မိမိကိုယ်ကိုကောင်းအောင်ကြိုးစားပြီးလောကကိုကောင်းကျိုးပြုနိုင်သောသူများသာဖြစ်ကြရန်အားထုတ်သင့်ပေသည်နိုင်ငံတိုင်းနိုင်ငံတွင်လူမျိုးတစ်မျိုးသေးသာနေ၍ဘာသာတစ်မျိုးသေးကိုသာ ကိုယ်ွယ်ကြရန်ဆိုသည်မှာမိတို့များမဖြစ်နိုင်သောကိစ္စသာဖြစ်ပေသည်လူတိုင်းတွင်လူခွင့်ရေးအရလွတ်လပ်စွာကိုယ်ွယ်ယုံကြည်မှုရှိရပေမည်တို့ရတွင်မိမိဘာသာသာသနာတိုးတက်ပြန့်ပွားရန်လူမျိုးရေးဘာသာရေးကိုအခြေခံပြီးအမုန်းစကားဆိုရင်အမုန်းတရားပို့စေရန်အားမထုတ်သင့်ပေမိမိတို့၏ဘာသာရေးကိုယ်ွယ်ယုံကြည်မှုသည် မိမိပတ်ဝန်းကျင်ရှိသူအများကိုအနောက်အရှေ့မဖြစ်သင့်ပေလူတိုင်းမိမိတို့ကိုယ်ွယ်ယုံကြည်ရဘာသာတည်သည့်ကိုလွတ်လပ်စွာကိုယ်ွယ်ကြပြီးအခြားဘာသာဝင်များနှင့်ကုလူဆက်ဆံ၍ဘာသာတရားချင်းနီးနောဖလှယ်သင့်ပေသည်ထို့သောဆက်ဆံရသည်လည်းသူတို့ကအင်အားများလို့ငါတို့ကအောက်ကျုပ်ပြီးစိတ်မပါဘဲဆက်ဆံနေရသည်ငါတို့ကအင်အားကြီးလို့အသက်စီးနှင့်ဆက်ဆံခြင်းသလိုဆက်ဆံမိ စာသောပုံစံမျိုးနဲ့မဖြစ်သင့်ပေဘာသာတည်သည်၌အဆုံးမများသဘာသာနှင့်သဘာသာလုံးဝမတူဘဲကွဲပြားနေသည်မှာလုံးဝမဖြစ်နိုင်ပေမတူတာရှိသလိုတူတာများလည်းရှိပေသည်ထို့ကြောင့်တူတာကိုတွဲလို့ရမတူသည်များကိုညှိညှိနိုင်နိုင်ဖြင့်အတူတကွလက်တွဲ၍ဆောင်ရွက်နိုင်ရန်ကြိုးစားအားထုတ်ရင်းမိမိတို့ယုံကြည်ရဘာသာတည်သည်ကိုကိုးကွယ်ကြပြီးအေးချမ်းစွာရှင်သွဲ၍ နိုင်ငံအတွင်းနေထိုင်ခြင်းသည်နိုင်ငံသားကောင်းသားဤတာဝန်ပင်ဖြစ်ပေသည်အိတအိမ်တွင်ညီကောင်မောင်နှမများတအူးနှင့်တအူးအကြောင်းမျိုးမျိုးကြောင့်မတည့်၍ခိုက်ရန်ဖြစ်ပွားကြသည်ပထမဦးစွာထိုခိုက်ရန်ဖြစ်ပွားသူတို့ကိုယ်တိုင်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရသလိုအိမ်သွင်းရှိမိဘနှင့်အခြားဆွေမျိုးသားချင်းများပါစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရပေမည်ထို့နည်းသူ တိုင်းပြည်တပြည်တွင်လဲစစ်မှတ်ဖြစ်ပွားခြင်းကာယောဂါဘေးချောက်ခြင်းအစာရေစာငတ်မောက်ခေါင်းပါခြင်းစသောကတ်တုံးပါဘေးတို့ကြောင့်ပြည်တွင်းတနေရရာ၌မအေးချမ်းလျင်တိုင်းပြည်အုပ်ချုပ်သူများသာမကပြည်တွင်းရှိပြည်သူပြည်သားအပေါင်းတို့ပါစိတ်အေးချမ်းသာစွာနေထိုင်ရမည်မဟုတ်ပေ
ထို့ပြင် တိုက်ပြည်တိုးတက်ရေးကဏ္ဍတွင် အတုံးပြုရမယ် တန်ဖိုးရှိလာတဲ့အချိန်နဲ့ ဘန္တာငွေများကို ထိုးနေရများမှာအတုံးပြုရတဲ့အတွက် တိုက်ပြည်တိုးတက်ရေးကဏ္ဍများ နောက်နှေးရသလို ကပ္ပလယ်မှာလည်း အောက်ကျနောက်ကျနဲ့ မျက်နာငယ်ရပေမိ အိမ်ရှိဖို့ အိမ်နောက်မချမ်းသာဆိုသလို တိုင်းပြည်မငင်းချမ်းရေ နင့်နာရမိမှာ မိမိတို့ပြည်သူပြည်သားများဖြင့်ဖြစ်သည်ကိုနိုင်ငံသူနိုင်ငံသားတိုင်းမမေ့သင့်ပေ။ထိုနည်းတူစွာဖြင့်ကမ္ဘာတော်၌လည်းလူမျိုးရေးဘာသာရေးကိုအကြောင်းပြု၍စစ်မှတ်ဖြစ်ပွားခြင်းအကြမ်းဖက်ခြင်းများနေရာအနှံ့ဖြစ်ပွားနေသည်ကိုကမ္ဘာသူကမ္ဘာသားတိုင်းသိရှိပြီးဖြစ်ပါသည်။ကမ္ဘာတနေရာမှတိုင်းပြည်တစ်ပြည်တွင်စစ်မှတ်ဖြစ်ပွားရေးမအေးချမ်းလျင် ထိုနိုင်ငံမှတိုင်းပြည်အုပ်ချုပ်သူများနှင့်ပြည်သူပြည်သားများကပထမဦးစွာစိုးကြိုးကိုခံစားရသည့်ဤသူအခြားကမ္ဘာအရာရာရှိတိုင်းပြည်များကလည်းလူမှုရေးစီးပွားရေးကျန်းမာရေးအဆရှိတဲ့ကန္တမများမှာအနည်းနဲ့အများနှင့်နာခံစားကြရမည်မှာမလွဲပေ။ထို့ကြောင့်ကျွန်ုပ်တို့ဒီတောင်စုသမဒညမာနိုင်ငံအတွင်း၌နေထိုင်ကြ၍ဘာသာပေါင်းစုံကိုအသီးသီးကိုးကွယ်ကြကုန်သော နိုင်ငံသူနိုင်ငံသားအပေါင်းတို့သည်လူခွင့်ရေးအရကိုယုံကြည်ရာကိုကိုးကွယ်နိုင်ကြပေသည်။တို့ဘာသာလဲလူမျိုးရေးဘာသာရေးကိုအကြောင်းပြု၍နိုင်ငံသွင်းနေထိုင်သူချင်းအမုန်းပွားကြခြင်းမှာမဖြစ်သင့်ပေ။ဘာသာတရားအသီးသီးပေါ်ပေါက်လာရခြင်းမူလရည်ရွယ်ချက်တိုင်းသည်လူသားတိုင်းဆင်းရဲဒုက္ခမှကင်းလို့၍အင်းငြိမ်းချမ်းသာရာရစေရန်ဖြစ်သည်ကိုပညာဉာဏ်ရှိသောသူတိုင်းသိရှိပြီးဖြစ်ပါသည်။ ထို့သို့သိရှိကြသည့်အတွက်ဘာသာတရားကိုအကြောင်းကိစ္စတစ်ခုအတွက်အတုံးချခံဖြစ်မသွားစေရန်ဘာသာအသီးသီးကိုကိုးကွယ်နေကြသူတိုင်းနှင့်ထိုဘာသာများကိုဥဆောင်သာသနာပြုနေကြသောဘာသာရေးခေါင်းဆောင်တိုင်း၏တာဝန်ဖြစ်သည်ကိုအထူးသတိပေးတင်ပြလိုပါသည်။ဤသောသူသမဒမြန်မာနိုင်ငံအတွင်း၌နေထိုင်ကြ